ချုံမိတ်ဆွေနဲ့စကားပြောလိုက်တဲ့အခါမှာဗာတိလာလဲဆိုတော့ကျွန်တော်တို့ဒီဒေါ်လာရေးမှာဝန်ကြီးဌာနရေးများတဲ့ကိစ္စဝန်ကြီးဌာနရေးများတဲ့ကိစ္စကဘယ်လိုလဲဆိုတော့သေချာပြန်စဉ်းစားကြည့်လိုက်ရင်တော့နော်အဝန်ကြီးဌာနတွေအများကြီးဖွဲ့ထားတယ်အာဒီ budget ကိုပေါ့နော်အကုန်လုံးခွဲပြီးတော့အာဝန်ကြီးဌာနတစ်ခုပဲတင်းတရာချပေးတယ်လို့ကြားတယ်အခုကိုတင်းတရာဆိုဝန်ကြီးဌာန30ကျော်ရှိရင်ဆိုရင်အဲ့မှာတင်း3000ကျော်နေပြီတင်း3000ကျော်နေပြီအဲ့တော့ဝန်ကြီးဌာနတွေဘာလို့များလဲဆိုတော့ track ကိုပြန်လိုက်ကြည့်လိုက်တဲ့အခါကျတော့ဘာသွားတွေ့လဲဆိုတော့အချို့မအားလားနိုင်ငံတကာထောက်ပံ့ပေးနေတာရှိတယ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်သတင်းထုတ်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်တာဖို့တောင်းဆိုပါရစေနိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေ့လာဝေဖန်သုံးသပ်ကြပါဦးခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အဲ့လိုအာမားလာကိုထောက်ပံ့ပေးနေဟာရှိရမို့နော်အဲ့ဒီအားတွေကဘယ်လောက်လဲဆိုလူသားချင်းစာနာမှုအနေနဲ့ဘတ်တန်ကိုပြည်တယ် sorry American dollar တန်းချီသိမ်းချီပြီးတော့ချပေးနေရရှိတယ်နှစ်ဆင်ဒါတွေကကျွန်တော်အရင်တော့လည်းမသိခဲ့ဘူးဒါပေမဲ့သူတို့ဟိုအစိုးရတွေဘက်မှာတော့သိတာပေါ့နော်ဒါနိုင်ငံရေးဒီမှာတွေ NGO ဘိုင်းတွေနော်အဲ့လိုအဆုံးကတော့သူသိကြတယ်သိရတယ်ဆိုတော့ဒီရီလာလာကိုဖြတ်တာစွိုင်းရင်ဆိုရင်ကျွန်တော်ဘက်မှာတကယ်လိုလားဆိုဒီဒေါ်လာရင်းမှာစွိုင်းဝင်ကြီးဌာနမလို့ဒါပေမဲ့စွိုင်းဝင်ကြီးဌာနအနေနဲ့ဘာလို့ဝင်ကြီးဌာနတခုထားရလဲဆိုတော့စွိုင်းဝင်ကြီးဌာနအတွက်ဆိုပြီးတော့လျှာထားငွေဆိုရင်ဆက်ကဆက်လက်ထံရောက်သွားမယ်ရောက်သွားမှာဖြစ်တဲ့အတွက်ကိုဒီဘက်ကလည်းစင်ပြိုင်အစိုးရအနေနဲ့ချနေတဲ့ဒါပြည်ရင်းစစ်ဆိုတော့ဒီဘက်ကလည်းစွိုင်းဝင်ကြီးဌာနတခုဖွဲ့လိုက်ရောစွိုင်းဝင်ကြီးဌာနအနေနဲ့တကယ်လို့ညာပေါ့နော်ဒီနိုင်ငံတကာကပေးတဲ့အထောက်ပံ့တွေရှုမယ်ဆိုရင်ကျွန်တော်တို့မှလည်းဒီစွိုင်းဝင်ကြီးဌာနရှိတယ်အဲ့တော့စကားဆောက်ပေးရင်ကျွန်တော်တို့လည်းပေးစကားဆောက်မပေးရင်လည်းကျွန်တော်တို့လည်းမပေးနဲ့ဒါမှမဟုတ်စကားဆောက်နဲ့ကျွန်တော်တို့ရွေးမယ်ဆိုကျွန်တော်တို့ရွေးဒီလိုအနေထားနဲ့လှုပ်ဆောင်ချက်လေးတွေရှိတယ်သူဘက်ကလည်းအဲ့အတွက်ကိုမြန်ထောက်ဖွဲ့လိုက်ရတယ်ဗျာအမားကြတော့ဗာလဲဆိုတော့လက်တင်ရဆိုတော့ခေါ်တဲ့ကိစ္စပေါ့နော်အမားဗာလဲဆိုအဲ့လိုဖွဲ့တာမှန်ပါလေဒါဟိုဘက်ကကြည့်မယ်ဆိုဒီလိုဖွဲ့ထားမှလည်းတခုခုဆိုရင်ကိုရီဘက်ကမဟာလာဘက်ကိုဝင်နေတဲ့ဝင်ငွေစီးကြောင်းတွေအကုန်လုံးတိုက်ထုတ်နိုင်မှာဖြတ်တောက်နိုင်နိုင်မှာဒါပေမဲ့ဒီဘက်တစ်ဖက်ကပြန်ကြည့်ရကြတော့လဲလက်တင်ရဆိုတော့ခေါ်ရရဲ့များတယ် NLD ပါတီဝင်အဖြစ်မှအမတ်ဖြစ်မှဆိုပြီးတော့ institution ပေါ့ဗျာအဲ့အနေထားကိုသူတို့သွားတာကိုတွေ့ရတယ်ဒီရာဒီအဖွဲ့ဒီပဲရှင်တော့လောက်ခဲ့တဲ့ဒီနိုင်ငံရေးသမားတွေပဲအကုန်လုံးပြန်စုပြီးတော့ပါဝင်နေတာကိုတွေ့ရတယ်အဲ့အရာတွေကကြတော့မှားတာပေါ့ဒီနောက်တက်လာတဲ့လူငယ်တွေကိုနေရာမပေးတာအမှန်တိုင်းဆိုရင်နောက်တက်လာတဲ့လူငယ်တွေကိုသာတချို့ကိုသာနေရာပေးလိုက်မယ်ဆိုရင်ဒီလူငယ်အချင်းချင်းပြန်ပြီးတော့သတင်းစကားအနေနဲ့ဒီကိစ္စဒီလူကြောင့်မို့လို့ဒီလူဝန်ကြီးဌာနတိုးရတာပါလို့ပြောလိုက်တယ်ဆိုရင်ပြည်သူတွေလည်းရှင်းမယ်အဆုံးဒီဟာမဟာဗျူဟာဖြစ်နေရင်တော့မှကိုကဒီဟာကိုမပြောချင်ဘူးဆိုရင်လေအချင်းချင်းအနေနဲ့တော်လိုင်းလုပ်တဲ့အဖွဲ့ဒီအချင်းချင်းအနေနဲ့တော့အနည်းဆုံးတော့သိရှိသွားနိုင်တယ်ခုအဲ့လိုမဟုတ်ဘဲနဲ့စိုင်းဝင်ကြီးဌာနကဘာလို့ဖွဲ့ရလဲဆိုတော့ဒါ PDF ပြေစုံမှုနယ်မြေတာမိသားကားတွေကောက်ခံဖို့လို့ဘာလို့ညာလို့အဲ့အရာကြောင့် software ဖြစ်တော့ထွက်ရှင်းတာရှက်စရာကြီးပေါ့ဗျာရှင်းတာကြီးကမှန်မှန်လားဟုတ်လားကျွန်တော်ပြောလက်ခံလားမတ်လို့ရတယ်မင်္ဂလာပါအကိုကြီးမတ်လို့ရတယ်အဲ့တော့သူ့ဘက်ကိုဘက်ညင်မှာစိုက်နှစ်ခုမှာပြည်သူတွေကလူလားတောင်းတနေရကြတော့ရံပုံငွေတွေအကုန်လုံးဟာလက်နက်တက်ဆင်ဖို့ ਨੇ ဒီ drone ကိစ္စတွေပြီးတော့ CDN ထောက်ပံ့မှုတွေရဲဘော်တွေအနာထိုင်အနာရဖြစ်ရင်စေကူဖို့အတွက်တွေရှိခါအတွက်တည်းရယ်ပဲချစ်တင်တယ်လို့ပြည်သူတွေကညီတယ်ဒါပြည်သူတွေမှန်တယ်ဒါပေမဲ့ဟိုဘက်ကနေကြတော့လဲနိုင်ငံတကာကချပေးတဲ့စားကစားရဲ့ဝင်ငွေစီးကြောင်းတွေအကုန်လုံးဖျက်နေရတဲ့အတွက်ဒီလိုမျိုးဝင်ကြီးဌာနတွေကိုထားလိုက်ရထားလိုက်ရတဲ့အခါမှာလဲခုနပြောဆိုဒီတိုင်းထားလို့မရဝင်ကြီးဌာနအသုံးစိတ်တွေဖြစ်လာတယ်အများကြီး
တလောက် 3000 ကျော် round accommodation fee မပါဘူး accommodation fee တွေ ဒါ တွားရေးလာက တွေ ဆက်သွယ်ရေးစိတ် တွေ အကုန်လုံး ပြောမယ် ဆိုရင် 3000 1000 ဝန်းကျင် လောက်က ဒါ ပြန် သုံးနေရတာ ဒါ မြေပြင်ကို မသွားသေးဘူး အဲ့တော့ တေချာ ကျွန်တော်တို့ ပြန် တွက်မယ် ဆိုရင် စကားစားဟာ သူ့အာဏာ ရရှိရေးကို တိဆောက်ခဲ့တာ နှစ်ပေါင်း 10 စုနှစ်ပေါင်း များစွာမှာ လုံးကြုံရေးကာကွယ်ရေးဘတ်ဂျက်ဆိုပြီးတော့80ရာခိုင်နှုန်းတုံးတယ်ဒါတော့အတီလင်းအကုန်လုံးနဲ့သိတယ်ပညာရေးတို့ဘာလို့ညာလို့ဆိုတာကျွန်တော်မြန်မာနိုင်ငံမှာအရင်တည်းကစုပ်ပြတ်တက်နေအောင်ဘတ်ဂျက်ကိုချွေးတာခံရတဲ့ဟာတွေ80ရာခိုင်နှုန်းတုံးခဲ့တာစကားစားနှစ်ပေါင်း 10 စုနှစ်ပေါင်းများတာဒါပေမဲ့ကျွန်တော်ဒီတက်ဦးအစိုးရဆိုပြီးတော့ ဒီစက်စုနှစ်တောင်မပြေသေးတဲ့တက်တန်းသူနှစ်ပိုင်းလောက်ပဲရှိသေးတဲ့စစ်တပ်တစ်ခုကိုဖွဲ့စည်းဖို့30ရာခိုင်နှုန်းပဲဘတ်ဂျက်သုံးတယ်ဆိုတော့စဉ်းစားကြည့်ပေါ့ဒီပွဲဟာအီအေတွေအီအာအိုတွေအဲ့ရအကူအညီတာမပါရင်ကျွန်တော်တို့ကရှုံးတာကြပြီခဏလေးနဲ့ဝုန်းတိုင်းဆိုပြီးတော့အသိခံရမှာဒါအရင်တည်းကတော်လန့်ခဲ့တဲ့ရအောင်နယ်မြေတွေရှိလို့ ပြန်ခံသာသွားတာပေါ့နော်အဲ့ခံသာရဲ့ပေါ်ကလည်းအချင်းကြိုက်ကျွန်တော်တို့အချင်းဆွဲနေအောင်မကြိုက်ပြီးတော့စစ်ပွဲဟာဘန်နဘတ်ကွဲနေပို့ကြမယ်ကျွန်တော်သုံးသပ်ရတဲ့လောက်ပါအခုကအင်အားစုတွေကွဲနေတာအင်အားစုကွဲတဲ့အကွဲကတော့အများကြီးပဲမင်္ဂလာပါမင်္ဂလာပါအခုတွေအဲ့အင်အားစုတွေကွဲနေတာတော်လန်ရေးကိုပို့ချဖို့အတွက်ဖြစ်စီရမယ်ကဲထားပါတော့စကားစားအောင်နိုင်အောင်တော်လန်ပြီးသွားရင်ဒါအချင်းချင်းမြင
下皮肉，多一点沙卡沙多来一点，多来一点皮公龙来牛牛手皮了，这点这一点这边还有皮多来的。第不留表没？哎，讲话不急了了，怪不被见到了。哎呦，第他不得得力啊，啥多比较天得六米啊的喽？苏菲木得得力啊，啥多比较天得六米啊？ที่ตอนนี้เราดูตัวอุตยาการเนี่ยแปลงเก่าอีกสองสาวไหนเนี่ยสักสาวไหนมุ่งเปล่ามุ่งเปลี่ยนปงการมุ่งสองสาวไหนนะดูตัวยาการท่าพ่อเราไอ้ลูกว่าผมไปทางไปรู้เรื่องนี่ยังไงไอ้เราดูเรื่องของเราอ่ะจีบเลยเลยจีบเลยเลยพี่หนูเยจีเลยเนี่ยไอ้เราคนนั้นเราไม่รู้จะมีเบี้ยไหมส่วนตู้บ้ากู้บ้ามา institution ที่คุณนี่เนี่ยเป็นจีมันเลยจ้ากูจะน่ารอไต่ตัวเนี่ยเนี่ยกู้เพื่อสีมากู้เพื่อสีตัวยังต้องตีสาวไหมสาอารมณ์ตัวสูบย่อเนี่ยแต่ตอนนี้ตัวเบี้ยนี่ยังไงเนี่ยน้องสูดีลูกแกจะฟังผู้สิวคนนี้เนี่ยไปเจอมาชาปีนายน้องมาที่ไหนไหนเนี่ยตู้ปัจจัยตู้ยัดในหายรอมองมาทั่วเต็มที่ไหนที่ไหนรู้เรื่องนอนเนี่ยเนี่ยถ้าเราคุ้มเชนี่เนี่ยนั่นหมายจีกี้ใจมามาหูแต่ช้าเราแก่ที่ฟังผู้สิอารมณ์ตัวกูบ้าจีนิวมาเลยชูจีดีตัวกูเลยจีนิวมาเลยเนาะอารมณ์มามาหูไปเนี่ยกูชี้ได้แบบช่วยช่วยเพื่อสิ่งเดียวสิ่งที่เราเอาความหูกับแม่ไอ้โมดีเฮดีคุณยี่ปีเนี่ยชี้ได้เนาะกูแต่กิจการตัวเล็กก็ฟังชาเนี่ยแหละเพื่อสิ่งเดียวมีอะไรไหมอ่ะโมดีนี่เนี่ยแหละช่วยยาเนี่ยจ้าเราตัวสิ่งสิ่งแล้วก็กลุ่มโมเดลมันตีไปไหมยาจีเนี่ยหาได้จ้าเราเลยที่สวยพอเราไม่เอาเปล่าคู่เพื่อนเนี่ยกับพงพงนี่แหละกลุ่มเปล่าลาบีจันเนี่ยดูเห็นแหละกลุ่มเปล่าลาบีเนาะพงพงสัวดาโฮดาดานั่นแม่จีเนี่ยพงยามาดูช้าสู้เพื่อให้แหละกลุ่มเปล่าเนี่ยดีปากาพารุป้าพารู้ปีใดไปเต็มมีปีเดียวไปทาบุไอ้อาพี่เต็มมาเลยคือว่า CRPA เนี่ย NUCC เนี่ย NUG เนี่ยจริงๆ institution ของพี่ดีสาวนี่จ้าเลย CRPA ก็ลุยมาต้องมาลุยลุยชอบกูจ้าเราเลยปีหน้าก็ NUCC ดู NUG ดูเอาไว้เบี้ยวได้ขาดจ้าเราเลยมาหอบพี่มูตัว institution ลุยป้ามาแค่ไหนอู NUCC บ้างก็เลยตัว institution ลุยป้ามาแค่ไหนอู MG บ้างก็ institution ลุยป้ามาแค่ไหนอู้แล้วเดี๋ยวสำหรับคนเรียนพัฒนาจีเจนุ่มแค่ไหน
နိုင်ငံရေးဆွေးနွေးပွဲတွေအများစုမှာလူငယ်တွေသာအများကြီးပါတယ်ဆိုတော့ခင်ဗျားတို့ဘယ်လိုမှဖြည့်ဆင်းလို့ရမှာမဟုတ်ဘူးအပေါ်ကနေပြီးတော့အဲ့ဒါဘလောက်ပဲဒီနိုင်ငံရေးဘာဝဝဘလောက်ပဲနိုင်ငံရေးမှာတပိုင်းမှာပဲရှိခဲ့ရှိခဲ့တကယ်တမ်းဆိုရင်လူငယ်တွေအကုန်လုံးကပြည်သူဘက်ပဲရက်တာပြည်သူဘက်ပဲရက်တာပြည်သူဘက်ပဲရက်တယ်ဆိုတာအကုန်လုံးကနာထားတာပေါ့နာထားတော့ပြည်သူတိုင်းပဲတွေ့မှာပြည်သူတွေကိုနားလည်နိုင်အောင်နိုင်ငံရေးအသည့်နားလည်နိုင်အောင်လုပ်ပေးရမှာကဒါအစိုးရလို့အမိခံတဲ့ဟာရဲ့တောင်းဝင်အဲ့တောင်းဝင်တစ်ခုကိုပပလေးပဲပုတ်ပြီးရောအောင်မလုတ်ပေးနိုင်ပဲငါတို့မရှင်းနိုင်ဘူးငါတို့မပြောပြနိုင်ဘူးမဟာဗျူဟာကိုထိခိုက်မယ်ဘာညာဆိုပြီးတော့တခြားဟာတွေကိုလွှဲပြီးရှင်းရဆောက်ဖို့ဖြစ်စီတယ်ပြီးတော့အရှိမထုတ်ထားတဲ့ခင်ဗျားတို့ပွန်စီနော်ဒီဘာအမိခံဝင်ကြီးဘာအမိခံအမတ်အဲ့ပွန်စီအကုန်လုံးထွက်ရှင်းတာဆောက်ဖို့ပုံဖြစ်စီတယ်ပြီးတော့နောက်တစ်ခုဒီ MOD နဲ့ပတ်သက်တဲ့ကိစ္စတွေတော်တော်များများစိတ်ရည်သတင်းတွေရောအနောက်ကနေပြီးတော့လက်နက်ဝယ်ယူရေးသတင်းတွေအကုန်လုံးခင်ဗျား MOD ပဲရှင်းတင်တယ်ဘယ် public figure ဘယ် fundraiser မှထွက်ရှင်ခိုင်းတာစောင့်ကြောင်းမရှိဘူးအဲ့ဒါခင်ဗျားတို့ယုံကြည်မှုပုံမဲ့နေတယ်ယုံကြည်မှုကဘာရင်မဲ့လဲဆိုခင်ဗျားတို့အချင်းချင်းလဲခင်ဗျားတို့ယုံကြည်မှုမဲ့နေပြီးတော့အပြင်က local defense force တွေပြည်သူတွေ UG တွေ CDM တွေအကုန်လုံးကခင်ဗျားတို့ယုံကြည်မှုမဲ့နေဘယ်တိုင်းတာတွေသွားလဲဆိုတော့နိုင်ငံတကာအတိုင်းအတာနဲ့ခင်ဗျားတို့ခြုံကြည့်မှုမဲ့နေတယ်။အော်တခြားနိုင်ငံကြီးလိုက်တယ်ဆိုရင်အော်ဒီ MOD တို့နော်ဒီဟို UNG တို့ဘက်ကဟာတွေကထွက်ရှင်တဲ့လူကိုကြီးလိုက်တယ်ဆိုရင်အရင်တည်းကတမတမတ်ကြကြနဲ့နိုင်ငံရေးအစဉ်လာကောင်းတဲ့လူမျိုးနိုင်ငံရေးတည်ပြန်တဲ့လူမျိုးလူမှုရေးမှာတည်ပြန်တဲ့လူမျိုးကထွက်မရှင်းမဲနဲ့ဘာဖြစ်လို့ဒီအဖုံနဲ့နေထောင်းထောင်းထပြီးတော့ကြော်ချားနေတဲ့လူတွေကကိုစားရှင်းနေရလဲဆိုတော့အတိုင်းအတာတစ်ခုကခင်ဗျားတို့เนาะပါဖတ်မဖြစ်စေဘူးစမတ်မဖြစ်စေဘူးဗျာအဲ့ဒါဆောက်တလဲလို့ခေါ်တယ်အဲ့ဒါကြောင့်လဲတချို့နိုင်ငံတွေကအကူအညီတွေခင်ဗျားတို့ထိလောက်အောင်တောင်းမလာဘူးဆိုတာခင်ဗျားတို့ရဲ့ဖြည့်ရှင်းသီးတွေခင်ဗျားတို့ရဲ့လုံပုံကန်ပုံတွေကပွင့်လင်းမြင်သာမှုမရှိလို့လို့ပဲပြောပြတယ်စင်းအင်းတွေအစားဘာမှပွင့်လင်းမြင်သာမှုမရှိဘူးလက်သေးညာဆိုတော့ခေါ်တဲ့ကိစ္စပြီးတော့တက်တွေတော်တော်များများကိုတက်တွေတော်တော်များများကိုထောက်ပံ့ကြေးတွေပေးတဲ့အခါမှာထောက်ပံ့ကြေးမပေးတော့ဘဲနဲ့ဒီပစ္စည်းပဲယူလိုက်တော့ဘယ်ပစ္စည်းယူမလဲဒီမှာ choice လို့ဆိုပြီးတော့ကတ်တလောက်ကြီးချပြီးတော့ဘယ်ပစ္စည်းရတော့ပြဘယ်စည်းဆိုပြီးတော့ဆယ်သားတင်ရိုက်တဲ့ဟာလေအပြင်မှာ1900ဆိုကတ်တလောက်ထဲမှာ18000အာ18000များကျွန်တော်မယူမယူဝင်မယူနဲ့လေသိရမလားမယူဝင်မယူနဲ့အဲ့လိုအနေထားရင်မဖြစ်လာဘူးလားမယူဝင်မယူနဲ့ကျွန်တော်တို့ကတော့ budget ချပေးဖို့အစီအစဉ်မရှိဘူးခင်ဗျားတို့ဒီပစ္စည်းမှမယူရင်မယူနဲ့အဲ့တော့ယူကြရအောင်အဲ COC ဆောက် COC အောက်ကအဖွဲ့တယ်ယူကြရအောင်ယူကြအောင်ပါဆယ်စားရင်လည်းမိတယ်ကြီးတောက်ရှင်းဖြစ်သွားရင်အခုအဲ့လက်သိရစတော့ဘယ်ကိစ္စအထဲထဲမှာ MOD အတွင်းထဲမှာလှိုက်စားကြိတ်စားနေတဲ့ဟာဆယ်စားတယ်နော်မြတ်တို့မရေငယ်ယူတာလဲကျွတ်တို့စိတ်ဝင်သာအောင်မြတ်တို့အရင်တောက်တာလဲစိတ်ဝင်သာအောင်ဒါပေမဲ့ပြည်သူကိုပွင့်လင်းမြင်သာမှုရှိအောင်ခင်ဗျားတို့မရှင်းသာဘူးဆိုရင်စားကားဆောက်ခင်ဗျားတို့ဘယ်လိုပဲနိုင်အောင်တိုက်တိုက်ကျန်တဲ့ voucher ကြီးခင်ဗျားတို့ထပ်ရှင်းအောင်ပါအဲ့ဒီကျစစ်ပွဲကပြီးအောင်မှာမဟုတ်ချင်းချင်းပြန်ချအောင်ပါအခုဗျာဝင်းကြီးဌာနအနေနဲ့မဖြစ်မရှိမဖြစ်ဖွဲ့စည်းရရဆိုလဲနောက်ဆုံးဒီရောင်တာဝန်ခံပြီးတယောက်လောက်ထပ်ရှင်းမောဘာလို့အမြဲတွင်းဝင်နေရောဘာရောညာရော၃ရောက်တော့ကဘာလို့ပြုံထဲတာတော့ကြီးလိုက်တော့လေခင်ဗျားတို့နဲ့အရင်တော့ပင်းခဲ့တဲ့လူတွေကြီးပဲပေါက်စားခဲ့တဲ့လူတွေကြီးပဲ၃ရောက်တော့ထဲတော့ညာစင်းသားကြီးလိုက်ဥမာပြဝင်ကြီးဌာနတစ်ခုဖွဲ့တယ်သူ့အတွက်ဒီဘက်မှာ accommodation fee ရောဘာရောညာရောပြဘယ်နှသောစီတယ်လိုက်ဘယ်နှသောဆိုတာဒီဘက်မှာတစ်လားတစ်လားဟိုဘိုင်းရိုက်စားပြီးတော့အိမ်ကောင်းကောင်းကားလဲစီးလို့ရတယ်ညနာဘာမှမလဲဥမာရေးဒီတိုင်းနော်ဘယ်နှသောင်းလောက်ချပြီတော်ပြီပေါ့အခုကသိန်းတရာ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 ဆိုတော့ဘယ်မှာလဲလက်နဲ့တက်စင်ရေးအတွက်အဲ့ဒီကြားထဲမှာခင်ဗျားတို့မွေးတဲ့တရေတွေခင်ဗျားတို့နိုင်ပါစီဆူတောင်းပေးလိုက်တယ်ခင်ဗျားတို့တရေမွေးထားတဲ့ဟာတွေအများကြီးပဲဖုန်းလိုက်ကျင်းလိုက်ကြီးခင်ဗျားတို့ကြီးလိုက်ခင်ဗျားတို့တရေတွေကဟိုပုတ်ပြဒီပုတ်ပြဟိုပုတ်ပြဒီပုတ်ပြအဲ့ဒီအကုန်လုံးကခင်ဗျားတို့မွေးထားတဲ့တရေကိုခင်ဗျားတို့နိုင်တယ်ဘယ်လောက်ထိအတွင်းစည်းတီခင်ဗျားတို့ထားမှာလဲဘလောက်ဘယ်ကိစ္စခင်ဗျားတို့ဟိုက်လုပ်မှာလဲအကုန်လုံးပါဝင်ပတ်သက်ခိုင်းမှာလားအဲ့တရေတွေကိုပြန်ကြီးလိုက်နေတော့က NUG လားIUG အဖွဲ့ဝင်လား IUG ထည့်ရဲ့เนาะနောက်ဆုံး IUG နိုင်ခင်ဗျားတို့ပါခံပါလားခင်ဗျားတို့မေးကြည့်လိုက်နေလားခင်ဗျားတို့မေးကြည့်လိုက်မဟုတ်ဘူး
lobby so lobby sih masih deh. Kemarin lo saudara macam lo kemarin lo biar lepas sih doa bisu ya lobby ada cakap ya lobby mana? Lobby tu pasal ni nanti tu sabi ni wah mana? Kemarin lo dah amnya lah masih tu pido apa ya? Pido apa kemarin lo go, no, tahu macam lo sayang sayang ni, tapi amnya sih kan pido apa? Pasal lo tu kemarin senarai di dalam yang jual itu senarai kemarin lo sakit lah. จีซ่าเนี่ยซาละจีซ่าเดียวเขมียรู้ต้นเดียวมีอะไรเด็กก็ร้องจีซ่าเดียวจีซ่าเดียวเนาะงานรู้คลีดีงานรู้คลีดีโตเลยอเมริกาเขาคลีดีแต่จีซ่าเดียวเลี้ยวจับบ้านเลี้ยวจับบ้านสกบิโอแต่ถ้าพี่เนี่ยเลี้ยวจับมาแล้วนักการโตเลยยี่อันนี้เนี่ยซาลีบอกว่ามีชูมีแบนี่เออบาร์เดียวจิงกี้เดียวเชื่อเราไหมเขมียรู้แล้วนั่นเสียงมุดด้วยละจีซ่าเดียวน่ากูไปพอดีแล้วไหมเขมียรู้ไลค์แค่ละแต่พี่เราลุงเงี้ยเดียวเขมียรู้เนี่ยมาไปอ่ะ
ခင်ဗျားကြည့်လိုက်ရင်ဒီအိုကြီးအိုမတွေအဖွဲလိုက် online ကြီးပဲ sorry အတက်ရွယ်နဲ့ပြောရတာငပေါ်တွေများလို့ပါတကယ်လုံးလုံးနေလူတွေကတော့အားနာပါတယ်တကယ်လုံးလုံးနေလူတွေလည်းတွေ့ပါတယ်ရှိပါတယ်ဒါကတော့ကျွန်တော်အမြဲပြောရတဲ့စကားပါအားလုံးလို့ကျင်နေရ NGO ကိုပြုတ်ချသွားအောင်မဟုတ်ဘူး NGO ကို MOD တွေကိုပြုတ်ခဲပြက်စီးသွားအောင်လို့ပြောနေတာမဟုတ်ဘူးများတို့လူလဲပြီးကစားတဲ့နဲ့လူငယ်ရုံလဲနေရာပေးတဲ့နဲ့ဆိုတာအကုန်လုံးပြောနေတာ။ဘာဖြစ်လို့လဲဆိုတော့အဲ့လိုမှမဟုတ်ရင်တိုက်ပွဲကပူချသွားမှာ။တော့တော်လိုက်ဘယ်တော့မှမပြီးဘူး။အဲ့ဒါပဲရှင်။တော့ဒီအကုန်လုံးပွင့်လင်းမြင်သာမှုရှိအောင်ခင်ဗျားတို့မထားဘူး။ခင်ဗျားတို့အမျိုးတွေခင်ဗျားတို့မျိုးဆက်ဆက်တွေအကုန်လုံးကိုပဲလွှဲရွှေရနေရာထားပြီးတော့လူငယ်တွေကိုပဲထပ်သိခိုင်းနေမယ်ဆိုရင်ဒီလူငယ်တွေကအကုန်လုံးတွေးတတ်တဲ့ပြောတာတဲ့အခွင့်အရေးမရှိသေးလို့သာချို့တယ်ဘာမှမပြောကြတာ။အခုကြည့်လိုက်ဖုံးဖုံးတွေပါလာပြီအရင်ကဆိုဒီဖုံးဖုံးတွေဆိုတော့လည်းအယူရှိပြတော့ရဲတောက်နေခဲ့တဲ့လူတွေပြီးခဲ့ရက်ကကျွန်တော်လည်းအဲ့အရေးတွေ့ရဲ့အဲ့ဖွဲ့စည်းတွေပါလာတယ်ငငယ်ကြီးမှာဘယ်ဟာမှအမြဲတမ်းမှန်မနေဘူးဘယ်ဟာမှလည်းအမြဲတမ်းမှားမနေဘူးဒါလို့ပြောပြောနေတဲ့အဲ့ဒလန်လေးပါညာရယ်ဆိုပြီးပြောနေတယ်ခေါင်းစက်တက်တဲ့လူတွေရဲ့စကားတွေအမှန်ဖြစ်လာနိုင်တယ်ကြားလိုက်အရင်တည်းကဒီကိုအခုဟိုကပြောနေတဲ့ကချင်ဖုံဖုံတို့ဘာလို့ဆိုလဲအရင်ကအယူဂျီဘက်ကိုပဲအကုန်လုံးဝင်းရံခဲ့တဲ့လူတွေပဲဝင်းရံခဲ့တဲ့လူတွေပဲနောက်အခုပြီးခဲ့ရပိုင်းဖြစ်တဲ့ဘုန်းကားဆိုလဲ MRD အကုန်လုံးကအဲ့ဒီအယူဂျီအောက်ကရင်းနေပဲပြီးတော့ဖုံဖုံတွေအယူဂျီအောက်ကလူတွေပဲအယူဂျီအောက်ကမဟုတ်အယူဂျီကိုဒါအကုန်လုံးဝင်းရံနေတဲ့လူတွေပဲပြောအများကြီးလူခဲ့တဲ့လူတွေဒီဒီငှက်ကျင် project တွေပါလူလဲလူအခုအကောင်လုံးကခင်ဗျားတို့ပြောလာပြီပြောလာရင်ဟာမှခင်ဗျားတို့ကဒီ institution ငါတို့အဖွဲ့အစည်းငါတို့အာဏာတော်ပဲခင်ဗျားတို့ဆက်သွားနေခင်ဗျားတို့ပြုံမှာပြောဒီလိုမျိုးခင်ဗျားတို့တောင်းခံနိုင်ရယ်ဆိုတော့ EAO တွေကာနေလို့ဆိုတာမှတ်ပါခင်ဗျားတို့ပဲခင်ဗျားတို့ကဖွဲ့ပြီးပါကားပါပဲဖွဲ့ပြီး EAO မရှိတဲ့နေမြေမှာပါကားပါပဲတီးတော့ဖွဲ့ခင်ဗျားတို့နေကြည့်ပေါ့ဖင်အောင်ဆုတ်သွားအောင်ကရှင်ကသူ့အနေထားနဲ့တွေ့သူဒီဟိုအညာဘက်ဒီလက်နဲ့တွေရရှိရေးအတွက်အကုန်လုံးလှုပ်ပြီးတော့သူကားရတယ်။တောင်ပိုင်းတိုင်းအချီပဲဝိုင်းကားရတာပဲ။နောက်ဘလောက် NCA ထိုးထားတဲ့အဖွဲ့စည်းပဲ၊ကင်းအဖွဲ့စည်းပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သူတို့ကလိုအပ်တဲ့နေရာမှာကြာရနေရာတော့ဝိုင်းကူနေတာပဲအကုန်လုံး။ဒါတေချာထဲဝင်လှုပ်တဲ့လူတွေဆိုအကုန်လုံးသိတယ်။ဘယ်အဖွဲ့စည်းမှဖြစ်ပယ်လို့မရဘူး။ PC လဲတော့ဖြစ်ပယ်လို့မရဘူး။သူ့အနေထားနဲ့တွေ့သူအကုန်လုံးကူနေရအများကြီးရှိတယ်။ဒီအောင်လေးကာနေလို့ဒေါ်လာကြီးကဒီလောက်ထိကိုအဆင်ပြေနေတာကိုယ်တိုင်ပဲတီးတန့်ကွက်ကိုဆိုရင်တော့သွားပြီဟုတ်တယ်အမဝင်းငယ်ကျွန်တော်လဲတွေ့ပါအရင်တော့ဆိုအမလည်းကျွန်တော်ဆဲတဲ့ဘက်ကအခုကတပြေးပြေးနဲ့ရသေးလားဘာကြောင့်ဒီလိုမျိုးဝင်ကြီးထားတာညားနေလဲဆိုတာလိုက်ကြည့်လိုက်တော့ဘယ်ဟုတ်မလဲသူကမဟာပြူဟာနဲ့ဒီလိုမျိုးလောက်တာဒါပေမဲ့ပြည်သူကိုမဟာပြူဟာနေနဲ့မချပြဘူးပြီးတော့ဝင်ကြီးဌာနတစ်ခုမှာ3-4ယောက်လောက်ရှိတယ်3-4ယောက်မှာအေး2ယောက်လောက်ကရသမားတွေမူးနေတယ်သူကကောင်းနေတာဘာလို့လဲဆိုတော့ဘာမှလောက်เสียမလို့လေသူကနိုင်ငံကအကူအညီပေးမဲ့တော့ဟုတ်ပြီကျွန်တော်ဝင်ကြီးဌာနရှိပါတယ်ကျွန်တော်တို့လည်းအကူအညီပေးပါကျွန်တော်အကူအညီမပေးဘူးဟိုဘက်ကလည်းမပေးပါနဲ့ဟိုဘက်ကအကူအညီမယ်ဆိုရင်လည်းကျွန်တော်တို့လည်းအကူအညီပါဒီလိုပုံစံလေးတွေတစ်ခါတစ်ခါထားတာပြီးတော့တော်ယုံမယ်ကျွန်တဲ့ချင်အကောက်ကိုချင်းမိုင်မှာပဲသွားနဲ့နဲ့ဘကောက်မှာပဲသွားနဲ့နဲ့ဟုတ်လားမဲဆောင်ကဘယ်ဆိုင်လေးမှာပဲသွားနဲ့နဲ့ပုံမှန်ဝင်ငွေရရှိနေတယ်လေ
အဲ့တော့တခြားတော်လိုင်းလုံးတဲ့တခြားအမတ်တွေတခြားတကယ်လုံးနေရတဲ့ထဲတဲဝင်ဝင်လုံးနေရတဲ့ MOD ကဖြုတ်ကောင်းတော့ကြီးလိုက်တဲ့အခါကျဒါကဆောက်တလွဲကြီးပဲသူ့ဘက်မှာလည်းကြီးလိုက်။ဒါပေမဲ့အော်ဒါတော်လိုင်းထိလိုက်မှဆိုးလို့လေငါမပြောသေးပါဘူးမပြောသေးပါဘူးနဲ့ကြာလာတော့ဒါကဘာဖြစ်လာလဲဆိုတော့ကျွန်တော်ကားတွေပါရင်ပါဆိုလို့မီးမီးယူတာပေါ့ဗျာသိလားဆက်နိုးလို့မရတော့ဘက်ထရီကဝက်သွားတော့ကားဆက်ပြန်နိုးမယ်ဆိုင်အောင်မရတော့ဘူးယူယူတာပေါ့ဒါမီးယူတယ်လို့ခေါ်တယ်။တနေရာမှာဒီမီးကသွားတုံးနေမိရပေါ့ဘက်ထရီကအမီးမှာဝါဒုတ်စနစ်တွေမကောင်းတော့လေအဲ့တော့ဒါရက်ယူပေါ့တယ်တောက်လျှောက်ယူလာခဲ့တော့အကြာကြီးခြေရာကြီးဖြစ်လာအောင်ငါတို့ကတော့မဟုတ်ဘူးဘယ်အိမ်လောက်မှငါတို့ကတော့နေနိုင်မှာငါတို့ကဘယ်ကားလောက်မှပဲစီးနိုင်မှာတနေ့ကငါ့ကိုအသုံးသေးကောင်တလောတော့အနည်းဆုံးရှိရဆိုတဲ့ဟာတွေအကုန်လုံးကိုတကယ်လုံးနေရဲ့ထိပ်ပိုင်းရလူတွေကဘာမှပြန်ပြီးပြောနိုင်စွမ်းမရှိတော့ဘာဖြစ်လို့လဲဆိုဒီဌာနကဒီလောက်သုံးနေဟိုဌာနကလည်းဒီလောက်လိုက်သုံးမှာပေါ့ကဲခင်ဗျားတို့အသုံးဖို့မပေးဘူးလားမပေးရင်ခင်ဗျားတို့ပြန်ကလန်မယ်ဆိုတော့ဩဒီကို institution ကလူတွေကိုပြန်ကလန်ရတော့အဆင်ပြေတာမဟုတ်ဘူးအဲ့တော့ပေးလိုက်ပါချင်းချင်းပြီးတော့ celebrity တွေမွေးတယ် celebrity အသုံးစိတ်တွေကုန်ကြစိတ်တွေစေရောက် free တွေအကုန်လုံးပေးရတယ်ပြီးတော့အရင်တော့ကျွန်တော် lobby ပေါက်ကြီးတွေပြောဘူးခဲ့အဲ့ lobby ချေးရလည်းပေးရသေးတယ်အဲ့တော့ပြီးတော့ပေါ့မြေပြင်ရောက်တဲ့ဟာလည်းအဲ့မှာမင်းအောင်လာရဲ့80ရာခိုင်နှုန်း budget သုံးတဲ့နိုင်ငံရေးဝင်ငွေ80ရာခိုင်နှုန်း budget သုံးတဲ့ army နဲ့တော်တွေ့တော့လက်နဲ့ရေးရမှာကြာတော့ကိုရီးယားအများကြီးနောက်ကြောင်ဒါအောင်မဒီ drone ကိစ္စဆိုကျွန်တော်ပြောခဲ့တယ်เนาะအရာငှက်ကင်ကိစ္စဖြစ်တော့ကျွန်တော်ပြောတယ် drone တွေဝယ်ပြီးစင်ကြပါလားဆိုတာကျွန်တော်ဝိုင်းဆဲတယ်နေမဆန်နေနေစင်ပေါ့တွေပါတယ်ငှက်ကင်ပဲငါတို့ကလုံးမှာဆိုပြီးငှက်ကင်မဆန်နေလဲဘုံတော့ဘာမှမရှိတော့ပြီးတော့ drone တွေအဲ့ကြမှာအဲ့နောက်ပိုင်းမှာစင်တာအဲ့မှာအခုဒီပြီးခဲ့တဲ့ဒါ congratulation မှာ federal win ကိုเนาะအဲ့ federal win လို့ပါလို့ဆိုတော့အဲ့မှာတဲကဘယ်ဖန်မှမပါပဲသူကသူရုံးနေကြMOD ရဖန်လည်းမဟုတ် NUG ရဖန်လည်းမဟုတ် Federal Win တော့သူရုံးနေခဲ့တာအဲ့ဒီအကြောင်းနဲ့ Federal Win ရေးထားတာလည်းကျွန်တော်အရင်တော့ဖတ်မိတယ်အခုဒီမှာတိုက်လာအာ drone တွေနဲ့ချလိုက်ပြီးကျင်းဝုန်းလိုက်ပြီးတော့ Federal Win အီအောင်နဲ့အတူတူတွဲတိုက်နေတဲ့ drone တပ်ဖွဲ့ကချလာပြီးတော့ drone နဲ့ဝင်ပြီးကျုံလိုက်ပြီးဘလောက်ထိထိခိုက်သွားလဲဆိုတော့ပျော်ပျော်ပြီးဟာ MOD ကတော့ကျုံပြီ NUG ကတော့ကျုံပြီဆိုတော့မလုံနဲ့ MOD အခုဒီမှာ10ရောက်ဖမ်းခံနေရတာဒီမှာမက္ကစားဘက်မှာဖမ်းခံနေရตัวพังงานเนี่ยเพื่อนพังงานเนี่ยเพื่อนเนี่ยตะเกียจ้งเนี่ยเพื่อนดังนั้นตะเกียจ้งเนี่ยเพื่อนเบ่เพื่อนเลยเหรอที่เอ้บ่หลอเลยอันตรายเว้ยพังงานล่ะไอ้30ยังไงโดนฉะไปเนี่ยลักษณะตําบงงวยเนี่ยชูနိုင်ငံก็ได้พี่รอที่งวยโบราซิลลุบไปหลูเนี่ยเหลิงทวาดาโหงวยโอ้อเป็ดขันย่าดาโหနိုင်ငံเนี่ยอเป็ดขันย่าดาဒါအကြမ်းဖက်ဥပဒေနဲ့ညီရဆိုပြီးတော့ပိတ်ခံလိုက်ရတာလို့အဲ့လိုမျိုးအများကြီး waste ဖြစ်သွားပြည်တွင်းငွေရတယ်အများကြီးပဲဒီလူပေးတဲ့ဟာကို receipt ပေါ့နော်ဒီအောင် keep လုပ်ဖို့တော့မှဒီ MOPF file အဖွဲ့ကြီးတော်တော်လေးရုံရတာကို MOPF file ကိုတော့ကျွန်တော်ဟောဖြစ်ပါတယ်နော်ကြောင်လေးစားပါတယ်အဲ့အဖွဲ့ကတော်တော်အလုပ်လုပ်ရတယ်ရတဲ့ငွေတွေအကုန်လုံးကိုဆူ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 ပြီးတော့တကယ်လိုချင်တဲ့နေရာရောက်ဖို့တော့သူကတော့တော့အပ်လိုက်ရမှာပဲเนาะအပေါ်ပြန်ခွဲတဲ့ဟာတွေကတချို့ဟာတွေကမေဖလာဝါတွေပါတယ်အခုငှက်ကင်ကိစ္စကိုကျွန်တော်ဟိုတစ်ခါ anniversary ကျွန်တော်တက်ဆဲတယ်ကျွန်တော်အမြဲဆဲလို့ရအောင်ငှက်ကင်ရှိမနေဘူးအဲ့ငှက်ကင်ရှိနေရောပြောလော်ဘီတဲ့ပတ်ဆက်ရနေတာဟုတ်တယ်ဟုတ်တယ်ပြောတာဒါရှင်းရှင်းလေးပဲအော်ပြောပြောကြီးပြောရဲ့အေးရောက်ပါလေချင်းနေမြို့ဘက်တိုက်ပွဲလေချင်းနေလေးရှင်းနေပြောဟာအဲ့တော့နောက်တစ်ခါကြောက်ပါလဲဆိုတော့ဒီနိုင်ငံရေးပြမှာအမှန်ပြောတဲ့လူတွေကိုရန်ဆတာမဟုတ်တာကြီးလွှဲတာအဲရဲမွေးထားတယ်မဟုတ်တန်းရည်တောက်လျှောက်ထိုင်ပြောနေတာမဟုတ်တန်းရည်တောက်လျှောက်ထိုင်ပြောနေပြီးတော့ဒီဘက်ကလူတွေကစိတ်တူလာတဲ့ကအဲ့အောင်သွားပြီးတော့အတက်ရှင်ဖြစ်ရင်အိပ်ပတ်ပါတော့အဲ့အောင်ပုတ်တာလို့ခေါ်တယ်။လက်ပုတ်တာပေါ့ဗျာ။အေးမင်းစားရှိလား။အေးမင်းငါနဲ့ချ။တော့ချော့ဘင်းကလိုက်ပြောနေ။မင်းကဟိုကတော့ဒီကကိုကပြန်တုံးပြန်လိုက်တာတစ်ခုခုဟိုဖြစ်သွားတယ်ဆိုအာတွေ့လား။အိမ်ကြမှာအကုန်လုံးဝိုင်းပြီးတော့အဲ့အောင်ဆုလုပ်လို့ရမှာပေါ့။အဲ့အောင်ကျွန်တော်တိလိုက်ရနိုင်ငံရေးလုပ်တဲ့လူတွေတော်တော်များတီတီညီညီနဲ့ခဏရေးရှိအောင်လေ့ကျင့်ထားဖို့လိုတယ်။ကိုဘာပါစနေရဆောက်လွဲထိုင်ပြောနေလဲကိုလုံးဆက်ရှိရလို့ကိုဝေပန်ဆရာရှိရဝေပန်အဲ့လိုမျိုးလူတွေပဲ
ဒါဒါပြည်သူဘက်ကပြောပြလို့ရတာပေါ့နော်မဟုတ်ဘဲနဲ့ sensitive ဖြစ်တာတော့ aggressive အရင်ဖြစ်တဲ့လူကြီးကြရင်အဲ့လိုမျိုးဒီလိုမျိုးပွဲရင်မပါနဲ့ကိုယ် fundraiser လုပ်ဆရာရှိရပဲလို့ဒီလိုပွဲတွေကစိတ်တက်လေအရင်ကြံ့ခိုင်တဲ့လူကြီးကြမှာပြောတာအဖြစ်ဆိုတော့ဟိုကလမ်းပုံပါပဲလေဒီကမှာသူကတရားမွေးထားဆိုတာနောက်ဆုံးပြောမယ်ဆိုရင်ဒါဒါအရင်တော့ဒီကောင်ကြီးကဟိုလိုနေခဲ့တာသိရမလားမန်တူမန်တူဖြစ်ခဲ့တာဘာဖြစ်တယ်ညာဖြစ်တယ်ရှောက်ပြောနေပါအကုန်လုံးရှောက်ပြောနေပါအဲ့ဒါကိုပြန်ပြီးတော့တုံ့ပြန်မှုမလို့ကိုကသွားကျင်တဲ့ကိုကပါလေကိုသွားကျင်တဲ့လမ်းကြောင်းအောင်ပါလေအဲ့လမ်းကြောင်းနေနေမသွားအဲ့လမ်းကြောင်းနေနေမညှိစကားပြောရရှိကဲကျွန်တော်ဒီကိစ္စပြောတော့မယ်နော်ခင်ဗျားတို့ကမှားနေရင်ကျွန်တော်ပြောတာမှားနေမယ်ဆိုကျွန်တော်ကဒီကိစ္စဒီလိုပြောမှာအေးအခုတည်းကကျွန်တော်ပြောတာမှားနေမယ်ဆိုခင်ဗျားတို့တစ်ခါလဲပြောပြောမျောဘက်ကပါရှိတယ်ပြောဘာကြောင့်ဒီလိုအဲ့ဒီအချိန်တော့လောက်ခဲ့ရအဲ့လိုမျိုးပဲညှိလို့ရမယ်ကျွန်တော်ကိစ္စရငွေနဲ့လဲဝယ်လို့မရအောင်ကျွန်တော်ကပြည်သူဝင်လို့ငွေနဲ့လဲဝယ်မခံဂျူဘောက်တွေဂျူဘောက်တွေအများကြီးတော့ကျွန်တော်ဒီအများကြီးရှိတယ်နာမည်တွေပါတက်ပြောလို့ရတယ်ခဏဆိုင်ကလူတွေပါအကုန်လုံးတက်ပြောလို့ရတယ်ဘယ်သူတွေပါအလုံးလုံးနေဘယ်သူတွေပါအလုံးမလုံးဘယ်ကောင်းရင်ချင်းမှိုင်ပြေးသွားပြီအကုန်သိရကိုရီးယားဟိုတော်လိုင်းရင်းသားရင်တော့မပါခဲ့တာတော်လိုင်းရင်းသားလူတွေနဲ့အတိတွေကြီးပဲအကုန်လုံးတော်တော်များများအတိရဘယ်လောက်ထိများလဲတော့ဟိုဘက်ကလော်ဘီတချို့တွေနဲ့လည်းကျွန်တော်သိရခင်မရခင်မကြောင်းနေမဟုတ်ရင်တော့အနန္တီခင်မအောင်အဲ့တော့ကိုယ့် institution ကြီးပဲတည်မြဲဖို့တော့မလုပ်နဲ့ခင်ဗျားတို့အဲ့ဟာဆိုရင်ခင်ဗျားတို့ open ကယ်လို့ဒါကဒီဒီအနေထားကဘာမှလည်းလုံးလုံးမရလို့ရေးယူဆောင်ရွက်မှုတွေဘာမှလုံးမရပြုမရတဲ့အနေထားတစ်ခုဖြစ်နေတဲ့အချိန်မှာကခင်ဗျားတို့ဒီ line ပေါ်မှာခင်ဗျားတို့အားဒီလိုမျိုးကြီးပြောခင်ဗျားတို့ lobby နဲ့ account တွေနဲ့အလားအကောင့်တွေနဲ့ပြန်ပြီးအချင်းချင်းနဲ့ပြန်ပြီးတော့လောကိုကိုကောကို status ပြန်တယ်ကောကိုအကောင့်လို့ဖွင့်ပြီးကောကိုပြန်ပြီးမှန်ချောင်းနဲ့ပြန်ပြောဒီလိုပဲလုပ်လို့ရမှာတကယ်တမ်းများတော့နောက်ပိုင်းညာအစင်ချင်းရေဘွားတကယ်လို့အစင်ပြေသွားရင်ဆိုတော့ချင်းချင်းရေဘွားခင်ဗျားယာယီတမလိုက်ရခန့်ပြီးတော့ဟောပြောဝေးလို့ခင်ဗျားတို့ဝိုင်းဆဲခံရမယ်လက်ခဏပဲထောင်ပေးရမယ်အေးခင်ဗျားတို့ခြေသက်တွေပဲဝိုင်းကျုံခံရမှာပြန်ပြီးတော့အဲ့ချိန်ရမှာအဘောနဲ့စောက်တက်ကြီးရေလုပ်ပြီးသိရမလားအာစောက်တက်ကြီးကစောက်တက်ကြီးပုံစံမျိုးနေလေပြန်ပြီးတော့ကဲကျွန်တော်မိန်ကုံးပြောပါတော့မယ်အောက်ကကြီးပဲကောလို့ကအဲ့ဒါအဲ့ချိန်ကျတော့ပြောမဆဲခံရမှာအဲ့ချိန်ကခင်ဗျားရဲ့တီလို့ရအောင်မဟုတ်ဘူးအဲ့ချိန်ကျခင်ဗျားအာနာရှင်ပြန်လုံးပါလားငါတို့အောက်ကဆဲနေပြီလို့ရိုက်သန်းကွာဆိုအာနာရှင်ပြန်လုံးပါလားအဲ့တက်ခင်ဗျားတို့ခုဖွဲ့သီးမှုအကုန်လုံးအောက်မှာတာဝန်ထမ်းဆောင်နေတာလေအကုန်လုံးကလူငယ်တွေကြီးပဲအီယိုအီယောတွေထဲမှာစောက်ရည်ကောင်းမှမပါဘူးအကုန်လုံးကသဘောပေါက်တယ်ခင်ဗျားဆက်သွားလို့ရင်အဲ့အကျိုးစောက်ခင်ဗျားကိုရိတ်သိမ်းရမှာပြန်ပြီးတော့တော်ကြသိရမလားဟိုဒီနိုင်ငံကြီးကိုပြန်ပြီးတော့စကားစားကိုနှိမ်နှင်းဖို့တော့ဥဆောင်ပြီးတော့ဒီနိုင်ငံတွေကိုပြန်ဝင်လို့မရလို့ဖြစ်သွားမယ်အဲ့တော့ကျွန်တော်ဆွေးနေတယ်ခင်ဗျားတို့ဆွေးနေတယ်ဒီနိုင်ငံတွေကိုပြန်ဝင်လို့ရတော့သိရမလားဟိုစလုပ်တာကသူတို့ပဲအာဟုတ်ကဲ့ဘီအပီရောနိုင်ငံတွေပြန်ဝင်မှကြောင့်အေးဘေးတွေဝင်မနေနဲ့မင်းတို့ဘယ်ကြီးကခိုးထားတဲ့ဟာတွေရှင်းပြီးမှဝင်ဆိုခင်ဗျားတို့ပဲအဲ့ချက်အချိန်ကြာမှာခင်ဗျားတို့ဂျွာပြင်းကြီးကိုဂျွာပြင်းမှခြံခဲ့အောင်မယ်တတိလဲထောင်းခုချိန်ထဲကပြည်သူကိုပေးတဲ့ရှိတဲ့ message ကိုပေးခင်ဗျားတို့မဟာဖြူဟာနဲ့ပတ်သက်နေတဲ့ဟာရင်ဆိုလဲခင်ဗျားတို့နဲ့အကန့်ဖြစ်တဲ့အခွဲကြီးတဲ့အကုံလုံးမဟုတ်ဘူးကျွန်တော်တို့ဒီအားတော့ဒီလိုလောက်ရတာပြပြလဲလဲပြောရင်အကုံလုံးပြည်ပြလဲပဲကျွန်တော်အရင်တော့ဘာလို့ပောက်ခွဲလဲကျွန်တော်လိုက်ပြီးတော့ပြောကျွန်တော်လာပြီးတော့တလန်လို့ပြောရဆိုအာငါ့ကိုစကားလာပြောကျွန်တော်သွားပြောတယ်ဘာမှပြန်မပြောဘူးသူပြောရင်တော့အဲ line ပေါ်မှာ message ပေါ်ကျွန်တော် message ပေါ်ကိုဖွင့်ထားပါတယ်ကျွန်တော်ဆက်သွယ်ပါဟိုကဟိုပါလဲဟိုက sorryအော်တလုံးတော့ဆိုင်ဖို့မအေလို့မျိုးရံအောင်သိကျွန်တော်ခေါ်ဘူးတယ်တခါအဲ့ဘက်ကလော်ဘီတွေကကျွန်တော်ရဲ့ messenger ကိုလာခဲ့ပါလာခဲ့ပါကျွန်တော် AC စကားပြော messenger မှာသွားဟိုင်းတယ်စကားသွားပြောတယ်ဘာမှပြန်မပြောအဲ့တော့ block တော့ block သွားတယ်အဲ့လိုဆောက်ချိုးက online မှာတမျိုးတကယ်အပြင်မှာတွေ့ရင်ဆောက်ချိုးကတမျိုး online မှာကြာတကယ် fighter တွေပဲတကယ်ရေးရဲတောက်တွေပဲအပြင်မှာတွေ့ရချာချာโอเคครับเนี่ยขาวเลยงုံပြီးရောဟုတ်ကဲ့ครับเนี่ยကျွန်တော်အဲ့တော့မတိခဲ့လို့ပါခင်ဗျအတန်လေးရည်ရမှာဖင်ချရည်ရည်လေးကျွန်တော်မတိခဲ့လို့ပါကျွန်တော်တို့လည်းလုပ်ပါခင်ဗျကျွန်တော်တို့ကဘယ်လိုဖြစ်လို့ပါကျွန်တော်ကဒီလိုဖြစ်လို့ပါအတန်လေးရည်ရမှာခိုရီကြတော့ဒီ
da ho pi du le pi du bae so ro ma yin le khmyar lo ma yin pyaw ma le ma yin le ha na ho dou ya le sa yan ma yin le bya khmyar lo pi lo lai le chanaw pyaw ai win yi than na a myan phwe lai daw lo chanaw chi ju de hout de a lo lou bu lou a ma win yi than da mai win yi than na yin ma lu mya ne pyaw mae so ya blo le so win yi than na ta khu lo naw song tu twa mae so yin ti ya ma la ho bu du twa mae di kai sa o nai ngan di tacha nai ngan ma twa pi yo di budget kai sa o twa shin ya ma yo da do da khmya twa di ya yi akon lou da ba sa lou ma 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 shi da bya ai chein ja ma ko a le kho o ma di budget atoe o pyo ma o twa ma kai sa ai ao 4 yaw law khan a mye a twin win ni yo khana da phyo a twin win ni yo za daw twin win ni yo ba ri ma le ma ti u pyo di kaung ni ba ya pat san ni a mya yi ya da sa pyo yi ba nya so le a japan ni wi la lu de ta cdn အတွက် ဘာ တွေ အတွက် ဆို ရယ် तू อ่ะ तू စိုက်ခင်းရယ်လို့ तू နိုင်ငံဟိုသူ့အတွက်ဟိုတပိုင်တနိုင်ပဲအကုန်လုံးသိမ်းကျုံယူသွားတယ်ပြောလိုက်ရင်မင်းတို့ဘာလို့အဲ့လိုတော့ institute ရှင်းကိစ္စကြောင့်ပြောရရင် तू ပြော तू တခါလေကြာရင်ဒီဟာပြောလက်နဲ့အလိန်ခံရတာရှိတယ်အများကြီးပဲနှက်ကျင်ကိစ္စဆိုလည်းအလိန်ခံရတာလည်းရှိတယ်နော်တချို့ fan တွေကအဲ့မှာငွေလက်ခံထားပြီးတော့လိန်သွားတာလည်းရှိတယ်ပစ္စည်းဝယ်ပေးမယ်ဆိုပြီးလိန်သွားတာလည်းရှိတယ်အဲ့မဲ့အကုန်လုံးကပြုတ်ကွဲနေတာဖန်နေတော်များအဲ့ကြတဲ့ပတ်စနေနဲ့စားတဲ့ဟာတွေကလည်းအများကြီးဒေါ်လာရင်းတကယ်ချမ်းပါဖို့ဆိုရင်ညတော့လက်ပြန်ရစရောခေါ်တဲ့ဝါရောင်းလို့ဖြတ်မှရမယ်အဲ့ဒါကျွန်တော်ပြောလက်ပြန်စကားဝိုင်းမဲ့ဖြစ်ဖြစ်ဘာဝိုင်းမဲ့ဖြစ်ဖြစ်ကျွန်တော်တို့ကထိုင်နေဟုတ်တယ်အဲ့ဟိုဆိုင်ခင်းနေဟုတ်တယ်ဟုတ်တယ်မှကျွန်တော်တို့ကအကုန်လုံးထိုင်နေပြီးတော့စကားဒီနိုင်ငံရေးကိစ္စပြောရဆိုရင်လူငယ်တွေကိုလေအဲ့ဟောငါဘေးနားလာထိုင်နေဘာဘက်ကကူပြောဆိုတာပြောစရာမလိုဘူးလူငယ်တွေကကျွန်တော်ဘက်ကဘယ်ဝိုင်းမှာပဲပြောပြောဟုတ်တယ်အဲ့တော့ဒါကိုမြောက်ကိုပြောတာမှန်တယ်ခင်ဗျားကလူငယ်အနေနဲ့ပြောမယ်ဆိုခင်ဗျားတို့ကကိုတစုအစားပဲကောင်းစားဖို့တော့ကြည့်ရမအားလားနဲ့ဘာထူးမှလဲဝင်ကျင့်ရင်ဘိုးတော်တွေဘာမှပြောစရာမရှိဘူးအဲ့ဟာပဲခင်ဗျားပြည်သူဆိုတာပြောင်းမှာအစ်တီကြီးရဲ့ဘလောက်ပဲတက်တက်နော်ဘလောက်ပဲဒီနိုင်ငံရေးtheoretical ပိုင်းနေမှာခင်ဗျားတို့ဘလောက်ပဲတိတိဘလောက်ပဲတိတိပြည်သူအမှန်တရားမချပြရင်ခင်ဗျားတို့ကလက်တာပဲအဲ့ဒါကြောင့်ခင်ဗျားအမေရိကန်မှာတော့မှသမ္မတခဏခဏအလဲခံနေရတယ်နည်းနည်းစတိုင်းဟိုတောင်ဝထမ်းတော်ဥပမာတို့ပါလို့ပဲရှိတယ်တဏှာရငါနဲ့တခါပဲငါနဲ့တခါစိုးအောင်ပဲပြောရတာဟိုပြောမယ်ဆိုရင် government တခုမဖြစ်သေးဘူး government ဆောက်ချိုးတွေချိုးပြီးတော့လက်သိရစတော့ခေါ်ထားလိုက်တော့ဒီကောင်တွေကပြောမယ်ဆိုတာတာယာဖြစ်နေနော်ဒိုးဝါလိုက်ဟိုတဏှာကြီးသွားလိုက်အာပါတီလေးလုံးလိုက်ကျင်းပါလိုက်ကိုယ့်ဖက်စည်းနဲ့ကိုယ်ချိတ်ချက်ပြီးတော့စားလိုက်ရောမင်းတော့ဘလောက်စားလိုက်နော်အော်ဒီလောက်စားတလလအစင်နေပြင်းနေတာကိုတုံးဖို့လူအားထက်ကို5သား6သားလောက်ရတယ်အဲ့လိုမျိုးရပြီးတော့အောက်မှာအောက်ဟိုတော်လိုင်းကြီးတမားရဲ့အီယောက်ရဲ့တိုက်ရတယ် PDF တွေတိုက်ရတယ်လိုကယ်ဒက်ဖန်ဖို့စကတိုက်ရတယ် UG တွေတိုက်ရတယ်များအခုမဖြတ်သိမ်းတဲ့ပါကပါချိုးပါကပါတွေတိုက်ရတယ် COC အောက်ကဟာတွေတိုက်ရ COD အောက်ကမဟုတ်တဲ့ဟာတွေတိုက်ရတယ်နော်အဲ့ဒီအကုန်လုံးဝိုင်းတန်းကြီးကြပြီးတော့တော်လိုင်းကြီးလည်းအောင်အောင်နေရာယူဖို့ပြန်ဝင်ကြလာပြန်ခင်ဗျားတို့တော်လည်းအသွင်းမှလည်းခင်ဗျားတို့ကတတရရနဲ့မိရမိစားခေါင်းရခေါင်းစားနော်အဲ့လိုမျိုးအချက်တပြားဟာလိုက်စားနေတာပြီးတော့အာနာလည်းကိုယ်ဘက်ကပြန်ပြီးတော့နိုင်တော့မယ်ပြုတ်တော့မယ်ဆိုတော့ခင်ဗျားတို့ကငါတော့ဘယ်အမှတ်ပြန်လုံးမှာနော်ဟိုခေါင်းထဲကကြည့်လိုက်စားကားစားလုံးလိုက်တဲ့လွတ်တော်ထဲမှာအမှတ်တွေအိတ်နေရင်ငိုက်နေရင်နော်အဲ့ဒါတွေအကုန်လုံးပြန်ပြီးတော့ဒီဒေါ်လာရင်းမှာပြန်ဆွဲထည့်တယ်ဒီကြလဲပြန်စဉ်းစားကြည့်ပေါ့ဗျာကိုလိုရက်တွေဟာလားဝင်လို့ရက်တွေမှန်လားမှားလားခင်ဗျားတို့ဒီ institution နဲ့ပြန်ပြီးတိုင်ပေါ့ရင်ပြည်သူတွေအကုန်လုံးလက်သီးပြန်ဆုံးလိုက်ခင်ဗျားတို့လွတ်သွားမယ်အားလုံးအဖွဲ့ကြီးအတွက်ပဲငါတို့ဒီလွတ်မယ် CDM ဆိုလဲလို့ပဲ CDM ဆိုလဲပါလဲ CDM ကိစ္စဆိုလဲ COVID ဖြစ်တယ် COVID ထပ်ဖြစ်တယ်မလားအာနာသိန်းတဲ့အချိန်မှာလဲ COVID ဖြစ်တယ်ဆရာဝန်တွေပါတယ်ကကဲထားပါတော့ပြောတော့မယ်ဆိုရင်စီရံလုံးကြဆောင်းလေးစီရံလုံးတယ်နတ်တွေနတ်စီစီရံလုံးတယ်ဒါပေမဲ့ကိုဗစ်ဖြစ်တော့ကုတရားလူမရှိဘူးကုပေးမဲ့လူမရှိဘူးပြင်မှာကုတဲ့လူတွေကိုလည်းဆက်ဆက်လိုက်ဖမ်းတယ်
สักการะบ้างอะไรไอ้ดอกแตงเนี่ยทุ่งดาวไปซีเดียนเราได้ลู่เดียวลูกเดียวมาเจ้าดีเสียวเวสุยไปปั๊บเลยเสียวมาปุ๊บลิกาเสียวมาตัวพี่อ๋อมาข้ามมาเนี่ยข้าเองเสียวมาเสียอยู่ไม่สุดเลยฮะสักการะแตงเนี่ยทุ่งเลยเนาะไอ้มาซีเดียนบาดเจ็บเลยสิวะปุ๊บลิกาเสียวหรือไม่ไล่เราหนุ่มเนี่ยสามารถติดใจมาเจ้าสวยเสียวเนี่ยตัวซีเดียนเราเลย ก็ไปพี่ดูเลยไลน์มึงกูเยอะตัวเองมันมีแต่ดูเลยก็ไปพี่ไหนหรอพี่ดูเรื่องมีอะไรตีเลยถ้าจะมาอยู่วันนี้ท่านาซีดีแอนเราได้ตัวที่ไงนะพี่ดูเลยที่ไงสักการะที่ไงตัวพี่ดูเลยแล้วตีเลยไอ้เช่นมาตัวไหนมาสักการะอะไรตัวสูงเงินเลยมาพี่ดูเรื่องช่วยทำอะไรสูงเงินมีอะไรทั้งนั้นแต่เนี้ยขยันขยันพลูไปเช่นมาที่เรามีอาณาจักรไหน ที่เรามีสโลว์กรานี่เนี่ยทั้งปีเดียวแต่เป็นเอียนสูงเลยนี่เนี่ยเนาะอุตส่าห์มีเยอะรู้ว่าแม่สูงอยู่เปียวๆที่ตัวอีกคนเนี่ยที่ดูเรื่อยไปจะต้องมีอาการตีกันไหมซีเดียนอันนี้เนี่ยเช่นเดียวกันเจ้ามีตาสูงเลยไหมเนี่ยจะต้องพิจารณาสูงเลยไอ้เจ้ามาแต่ก็เป็นอะไรเพื่อนไอ้ดอกซีเดียนลูกค้าเนี่ยสูงเลยเช่นมาพักไว้สิไปบีบีเลยปลายด้านนี้เนี่ย เขาไปดูโลกสี่เดียนเราไปไล่ไปคนเนี้ยเอ้ยอาสุตะคู่เนี่ยเขาไปเพย์มิวเนี่ยมาเราเพียงเราเปลือยปลาหิดาหาเนี่ยคนเราไล่กู้หายคนเราเพย์บีว่ามาเราสี่เดียนเราขยันสุบีหาเช็ดด่าละจะน้องมีเอ้ยเราไปเจอเลยสิมาบุตรสี่เดียนสวยกี่จ้าเช่นมาแต่เนี่ยเนี่ยก็เป็นเช่นอะไรข้ามาจะมาอยู่ไปไหนเนี่ยฟอร์นี่อะไรก็ดีปลาหิดาทำไมคนเราอย่างเป็นแม่ยาไม่เอาอะไรอ่ะเต้ยเนาะที่ไม่รู้ว่าที่เราที่ อยู่ในเอกลักษณ์ทุกอย่างเลยใช่ไหมที่ไม่รู้ว่าอาณาจักรไทยเนี่ยสวยฮะเลยตัวเต็มที่ทุกคนเลยสี่เดียนเราเช่นไม่รู้เอามาล้มเราเช่นไอ้ปอมาตาถ้าพี่เอาเมงโก้ไหนเนาะสี่เดียนเราว่าไหมเอกลักษณ์เราสอนเลยเอกลักษณ์เราจับมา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 แล้วพี่ว่าไหมสวยฮัลโหลไอ้เมงโก้ไหนเนี่ยมาตามันแต่เป็นอย่างสุดที่คุณพี่เอาได้สวย พี่ว่าไม่สวยฮัลโหลไอ้เมงโก้ไหนเนี่ยมาตามันแต่เป็นอย่างสุดที่คุณพี่เอาได้สวยปุ๊บมาลงมาโมลีเมงโก้ไหนโมลูเราจ้าก่อนหรอพี่ว่าไม่สวยพอดูแล้วเขาเนี่ยเดียร์เนี่ยพงศ์นี่เขาเนี่ยเดียร์สวยพงศ์นี่เขาเนี่ยเดียร์เขาเนี่ยน่าจ้าละไม่ไหวมีหรอเราจ้าละไม่ก่อนหรอหมายเมื่อตีหรอพี่ดูเอ็นดีเนี่ยไอ้ดอกตาวยิ้มดาวเงินคำพูดประตูสี่เลยปุ๊บมาไม่สวยหรอแต่น้องนายเงี้ยแค่เสียสละปุ๊บมาตาวยิ้มดาวเงินมัน
ပြက်လဲပုံမင်းကတည်းကမရှိလဲအဲ့ဒီချိန်မှာကာရီတာတစ်ခုကပေါ်လာပါမယ်ခြားကာရီတာတစ်ခုကဒီကိစ္စကိုလုပ်မှာပဲဒါတိုက်ပွဲပဲပြည်သူကနေပြီးတော့စကားဆောက်စိတ်သက်ဆက်စင်ရေးတာစီလုံးညီညွတ်မှုကိုပြန်ပြရင်းနဲ့အနာခံပြီးတိုက်ရမယ်တိုက်ပွဲပဲအနာခံပြီးတိုက်ရမယ်တိုက်ပွဲပဲ slow motion နဲ့ပြောရင်အဲ့လိုမျိုးကြီးပါဗျာဒီလားအနာခံပြီးတိုက်ရမယ်တိုက်ပွဲပဲဘယ်သူရင်နာခံရတာပြည်သူတွေပဲအားလုံးကဟိုဖြစ်လိုက်ရင်ခက်ဆက်ဆက်ဖြစ်လိုက်ရင်ဒီပြည်သူတွေပဲကစောက်ပြဒနာတတ်ခံနေရအကုန်လုံးခေါင်းရိုက်ခွဲခံနေပြည်သူပဲအဖမ်းခံပြီးတော့ဒီဂျေဂျီအိုင်တို့ဘာလို့မှအသက်ခံနော်စစ်ကြောရေးမှာဘယ်လိုမျိုးအသက်ခံရတယ်တော့ flat wow လာအချင်းနဲ့လူရဲ့နော်နောက်ကနေရာမှွေတယ်ထဲ့ပြီးတော့တလင်းစာခံတယ်ချောကုန်ပြီးတော့မှရှိုက်တယ်အရှိုးရမထင်ဘူးအသားရည်ထဲမှာအကုန်လုံးကျေပြီးတော့အလွှားလိုက်ပါကြတယ်အရေးပြားတော့ရှိုးရတော့မထင်ဘူးညိုပြီးတော့ပါကြတယ်စစ်ကြောကြီးမှတေသွားတယ်အများကြီးပဲဂျူဂျီကကျွန်တော်ကိုတရား production လုပ်တာ2022တော့မိတယ်production မင်းလောက်တာလားဟုတ်လားညီထိုင်ပါဦးမင်းဒီလိုမျိုးမိသားစုရှင်းမှာဒါအပိုင်းအတူလေးနဲ့နန်ချောက်ထိုးတယ်မင်းနာတဲ့ချောင်းမီးဘူးနဲ့မှောက်တယ် production လောက်တဲ့မီးဘူးနဲ့အဲ့အရာညင်ခဲ့ရတာကြားခဲ့ရတယ်ကျွန်တော်သိခဲ့ရတယ်ဂျီဇက်တွေဒါဥမဆောင်ရင်အခုထိလေ
လက်နက်ကင်လမ်းစဉ်ကိုမသွားသေးဘူးနော်ဆရာသမားတွေကကြီးစားပြီလက်နက်ကင်လမ်းစဉ်ကိုသွားဖို့စိတ်အားထက်သန်လို့ဒီလိုမျိုးအကုန်လုံးတောင်းဆိုလုံးလို့တာလက်နက်ကင်လမ်းစဉ်ဘက်ကိုချော်လဲရောထိုင်တော့ပြီးသွားမှာငါတို့ကဘယ်လိုမျိုးစီအိုစီအောက်တွေလုံးမှာစောက်ကြီးစောက်ကျယ်တွေထပ်ပြီးတော့တက်လာမှာမဟုတ်ရင်နိုင်ငံရေးဆွေးနွေးပွဲနဲ့ပဲပြီးသွားမှာအဲအကြောင်းမို့လို့ ဒီပီဒီအက်တွေလိုကယ်ဒီဖန့်ဖို့တွေဒီဘက်ကစစ်တပ်အင်အားတွေအပိုဆောင်လို့ပြောခဲ့တာတောက်တာစင်မအောင်ကပြောတယ်အပိုဆောင်ဆိုပြီးပြောထားတာဘာကြောင့်လဲဆိုတော့ဒါဂျီဇက်တွေဆွဲခေါ်သွားတာပဲဒါတွေအကုန်လုံးကလူငယ်တွေမှသာပြင်းပြတဲ့စိတ်ထားအကြီးကျယ်ကြီးကြီးကျယ်ကျယ်မရှိဘူးဆိုရင်အရင်လိုပဲတပါတီအာဏာရရေးစနစ်ပြန်သွားမှာပဲအခြားထဲဆရာပါတီတွေကလည်းစောက်တလွဲတွေလေကျွန်တော်တို့မှဂျွ
ကောင်းလို့ energy ကိုမဲထဲတာမဟုတ်ဘူးအဲ့ဒီမှာကျွန်တော်မပါဘူး energy တော့နည်းနည်းစားတိုင်းမဲထဲတယ်နည်းနည်းစားတိုင်းမဟုတ်ဘူးငါးနှစ်တစ်ခါနှစ်ခါစားတိုင်းကျွန်တော်မဲထဲတယ် energy ကောင်းလို့တော့မဟုတ်ဘူးတခြားထည့်စရာပါလိမ့်မရှိလို့ကျွန်တော်ထည့်ရတာဒီတော့စိုက်မှလည်းမပါဘူးအခုဖြစ်နေတာဘာလဲဆိုတော့ခြားနိုင်ငံတွေကအခင်းကြီးရနေပြီးမြန်မာခင်းကိုချင်းကိုလမ်းကြည့်လိုက်ရင်အတွင်းကကိစ္စကြီးပြန်ချားရေးရနေပြီးတော့လုံးဝတာဝန်ယူရမယ့်ကိစ္စတွေပြန်ချားရေးကောင်ကြီးစောင့်ယူဖြစ်နေလို့လားတော့မသိဘူးเนาะပြန်ချားရေးရနေပြီးတာဝန်ယူပြီးတော့ပြည်သူကိုသတင်းပေးရမယ့်ဟာတွေအကုန်လုံးကို NLD ခင်မာတော့ကသူများစောင့်ကြောင်းနေအကုန်လုံးကိုဟုတ်တာတွေရောမဟုတ်တာတွေရောနော်သူများ gossip တွေအကုန်လုံးကို line ပေါ်တင်ပြီးတော့နာမည်ကြီးလာတဲ့မအေလို့တတိုင်ကတက်တက်ပြီးတော့ဖော်နေတာထုံးမေလို့ကျွန်တော် block ထားရယ်နော်ဒီ line ကိုတော့ပြလိုက်အဲ့အရာအကုန်လုံးကိုတက်ပြီးတော့ဖော်နေတာဘာဘာဘလို့ဖြစ်လို့ပါကျွန်တော်ဟိုကတော့တီးခံပေမဲ့ကျွန်တော်မတီးခံနိုင်ဘူးကျမတော့မတီးခံနိုင်ဘူးကျမတော့ဒီကိစ္စအကုန်လုံးထပ်ပြောမယ်အဲ့ကိစ္စကြီးမတီးခံနိုင်တဲ့ကိစ္စကြီးဆိုတော့ခင်ဗျားတို့မဟာဗျူဟာဆိုလဲဘာလို့သူတို့ကိုအဲ့လောက်ထိနေရထဲထဲဝင်ခင်ဗျားတို့ပြေးတာလဲခင်ဗျားတို့ဒါလေးအကုန်လုံးခင်ဗျားပြောအဲ့ဒါကြောင့်ကိုမွေးတဲ့တရေတော့ကိုတိုင်အောင်ထိအဲ့အပေါ်ကဟိုအလုပ်ဆောက်တော့လဲလုပ်နေရဲ့ဟိုငါမလို့မသားများရဲ့နော်ငါအဲ့လိုပဲပြောမှာမင်းတို့တရေမင်းတို့ငွေထားမင်းတို့နိုင်အောင်ထည့်တချိန်ကြရင်မင်းတို့တရေတွေမင်းတို့ဆောင်းလို့လည်းပြင်မင်းတို့ထားခဲ့မှာတတ်တာဘိုင်ပါပဲအကုန်လုံးအထုံးနဲ့အထည်နဲ့လက်သွားအောင်တတ်တာဘိုင်ပါပဲငါတို့ကငါတို့ကိုယ်တိုင်က UNG မှမဟုတ်တာဆိုပြီးတော့ပြောရမှာအဲ့တော့နင်တို့ဝိုင်းတော်ပေးရလေနင်တို့ဝိုင်းခုဝိုင်းခုပေးရမယ်ငါတို့ UNG မှမဟုတ်တာနင်တို့ UNG လေးနင်တို့ဆောင်းလို့ပြင်နင်တို့နင်ကိုခံပေါ့ဟိုဖက်ရတော့ပြင်ကောင်းတယ်ငါအိတ်ဖက်တော့ငါအကူညီပေးဖို့ငါလက်ပြီးတော့တတ်တာဘိုင်ပါမင်းတို့ပဲမတို့ရီထားရင်စောင်းဖို့ရီဖြစ်မယ်တကယ်နိုင်ငံမှာအဲ့တမိုင်းတရားခံတွေဖြစ်မှာအရင်တော့ထားလိုက်တော့ဒါ internet တွေဒါ social media တွေပါရေအကုန်လုံးမရှိတော့ပြည်သူတွေကချွေးသိခံရတယ်ခလန်ခလန်ခင်ဗျားတို့ဆောင်းလဲလို့လည်းမဟုတ်ပါဘူးကျွန်တော်တို့ကဒီအချိန်မှာဒီလိုမျိုးဖြစ်ခဲ့လို့အခုကမဟုတ် data နဲ့အကုန်လုံး live ဆုနေတဲ့အဖွဲ့အစည်းရှိတယ်ညအောင်ဆိုလဲဟာညအောင်အရင်ဆုံး2000ဘယ်နှခုနဲ့မှထပြီးတော့ဒါဒီကောင်အော်လာဘယ်ကိစ္စကိုအော်သွားလဲညအောင်ပြီးတော့ညအောင်ငှက်ကင်ကိစ္စကိုပြောသွားတယ်အဲ့ငှက်ကင်ကိစ္စကိုဘယ်အချိန်ကြမှအဖြေထွက်တယ်ငှက်ကင်လည်းတကယ်မရှိဘူးအဲ့တော့ညအောင်ပြောတော့ဗာလီမှားတယ်ငါဗာလီမှန်တယ်အဲ့ဒီအကုံလုံးကဒေတာလိုက်စုတဲ့လူအကုံလုံးရှိတယ်အဲ့တမိုင်းထဲမှာကျွန်တော်ကဟိုပေါ့နော်ဟိုဘယ်လိုပြောလဲနိုင်ငံရေးသမားလည်းမဟုတ်ဘူးနော်အဲ့အနေထားမှာကျွန်တော်ချားညက်ပြီးကျွန်တော်ပါနေတာနည်းလုံးတော့ဒီတမိုင်းကိုအကုံလုံးပြန်ရင်ကျွန်တော်နာမည်လည်းပါနေမှာပဲတောင်ရင်ဦးတောင်ကံမှုကကျွန်တော်နေနဲ့ပါရှိလဲဆိုတော့ကျွန်တော်ဝေဝငဲတဲ့ဟာရီအကုံလုံးကကျွန်တော်တောင်ရင်ဦးတောင်ကံမှုရှိတယ်အဲ့တော့ပြန်ပေးမယ်ခင်ဗျားတို့အပေါ်ဦးဆောင်နေတဲ့လူတွေမြောင်ကြောင်ဖြစ်သွားတဲ့ error မှာအသက်တွေအများကြီးပါသွားတယ်။အဲ့ဒါကိုခင်ဗျားတို့တောင်းယူမှုတောင်းဝင်မှုရှိလား။တောင်းယူမှုတောင်းဝင်မှုရှိလို့အဲ့ဒီအောင်ခင်ဗျားတို့ဝင်ထိုင်ရတာ။ဒါသူများနိုင်ငံရဲ့ snippet ကိုသူများသွားမလို့နဲ့နော်။ဂျပန်နိုင်ငံမှာနော်ဒီလန်ဒရာဖောက်တာတို့အပေါ်ကနေပြီးတော့ဒီ water pipe line ကိစ္စတွေအကုန်လုံးဆေးလာတော့ဆော်တလဲဖြစ်သွားရင်ကိုယ့်ကိုစူးစမ်းလို့တဲ့ case အများကြီးပဲဂျပန်တွေက။တောင်းယူမှုတောင်းဝင်မှုဆိုတာအဲ့ဒါပဲ။သူများနိုင်ငံမှာမြောင်မိချင်းတောင်းယူမှုတောင်းဝင်မှုခင်ဗျားအရင်လေးလား။အဲ့ဘီဝါမှာခင်ဗျားကစကားတစ်ခုလွယ်လွယ်နဲ့ထုတ်ပြော။တောင်ယူတောင်ငံမှုနဲ့ပြော။အခုကပြလိုက်ရပြောချင်းတဲ့ကောင်နဲ့ပြောချင်းတဲ့ကောင်တက်ပြောနေဗျာ။ကြီးလိုက်စောက်ပိုးတွေကြီးပဲ။ကိုယ်နိုင်ငံဟာကြီးလိုက်ခင်ဗျားဒီပြည်တွင်းထဲကတချို့ကောင်တွေမပါလာလဲမပြောနဲ့။အပြည်တွင်းကတချို့ကောင်တွေကသွေးအင်းနေတယ်။တချို့ကောင်တွေကတော့ဖြင့်ပုံမှန်ဘွားပြန်ရသွားပြီ။ပုံမှန်ပြန်ရမှာပေါ့ခင်ဗျားတို့ကြီးလိုက်စောက်ပိုးတွေပဲလုပ်နေရအောင်။ကြောက်ကြောက်စောက်ပိုးတွေလုပ်လို့ဟုတ်လား။အဲ့လိုမျိုးပုံစံဖြစ်လာတယ်။ကြည့်လိုက်ပါ
แท้บ่เลยจิไล่တော့อ้าดีกองนี่สาวบ่อยู่ลงเนี่ยงาอุทอดตาเลยงารู้ป่ะดุขะยอมมาจิตัวสาวบ่อยู่เปล่าเลยสาวโจจีเนี่ยกูอภัยไปดุขะยอมเนี่ยมีสุดหามีเว้ยตัวอ่ะเปลี่ยนแปลงจรเราอ่ะจรเราภาษาเปล่ามาเหมียวสาวบ่อลงเนี่ยเค้าเหมียวแกท้าบ่าหมองเตยุเลยกว่าเมียอ่ะสุดแล้วทีหลูเดียวเราย่าเอาลงเมียเราอามากันมีขอไปบ่าอ๋อเหมียวเสสีเนี่ยเค้าเหมียวขอเลยเค้าเหมียวอามากันมีเราเนี่ยอะคุณมาโหไม่รู้เปล่าเนี่ย
ထက်လာမှာတော့ချိုးဟာကြီးอ่ะမြောက်အရင်ဆုံးခင်ဗျားပြင်သိမ့်လာပြင်ပါเนาะမြောက်တောင်းလဲမှန်တယ်ဟုတ်လားเนาะမြောက်ပြောမှန်တယ်ခင်ဗျားတို့ဂျိုးကိုင်းပြီးတောင်းမှန်တယ်ဗျာဟုတ်လားမြောက်ပြင်သိမ့်လာအရင်ပြင်ကြပါအဲ့ကြမှာလည်းတခြားပါဝင်ရင်လည်းလူတွေထပ်ပါဝင်လာမှာချိုးဆိုထောက်ဖို့တွေအနေနဲ့ရည်ရက်သွားလိုက်အများကြီးပဲဟဲ့လာပြောတယ်အန်ဒီရတော့ဖြင့်အကင်တော့ဘယ်တော့လှူလိုက်တာအဲ့ဒါဖြစ်တော့အန်ဒီတော့နားပြီโอเคနားကိုယ်ရတယ်လို့ပဲပြောအနည်းကမနာပါနဲ့ဗျာခြားခွက်ရလူရောပြောမနေဘူးသူလည်းသူ့စိတ်ကံစားကြတဲ့သူအဲ့တော့အရင်ဆုံးခင်ဗျားတို့ကစောက်ပေါ်မဖြစ်နေမှပြည်သူတွေရဲ့ယုံကြည်ဟိုကိုးစားချက်ခံပြီးတော့ကွဲပြဲနေတဲ့အကြောင်းတွေအကုန်လုံးခင်ဗျားတို့ကပြန်ပြီးတော့စုစည်းနိုင်မယ်အဲ့ဒါလည်းဖြေချာလို့လွယ်လွယ်လေးကျွန်တော်ကောင်နေရတဲ့တွေ့ခင်ဗျားတို့တွေ့လိုက်ထိုးနေတဲ့ကောင်မျိုးတွေ့ရတဲ့ဟာဒီကောင်ကအမှုတရားကောင်မဲ့စောက်ခွက်ရိုက်กว่าအမှုတရားကောင်မဲ့စောက်ခွက်ရိုက်กว่าဆိုတဲ့ကောင်ကတော့မှမပါဘူးเนเนจีนไหนหมู0เออโกชิ้นมาเมญีโอดีกิซาดีโลရှိတယ်ရတယ်ပြောလို့ရတယ်အဲ့လိုလည်းမဟုတ်ဟိုဘက်ကဟိုတခြားဖွဲ့ယူလဲအဲ့လိုမျိုးမဟုတ်မဟုတ်ဘဲနဲ့ဘာကိုသွားပြီးကောင်းတဲ့ဒါဒလန်တပ်ပါလီဆိုပြီးသွားတာပို့ဆူပုံမှာများတော့စောက်တလွဲ့ရင်တပ်ပါလီဆိုဒီမှာရှိလို့မရှိနိုင်ဘူးတပ်ပါလီတကယ်လို့ရှိလဲခမည်းတော်အထဲမှာပဲဖြစ်မှာခမည်းတော်ကမှဟိုက3ဝက်ဖြစ်နေเนาะဟိုဆရာပေးကျဲ NUCC ရဲ့ NU ခမည်းတော်3ဝက်ဖြစ်နေဘယ်တပ်ပါလီမှာမရှိဘူးအဲ့ပြောလိုက်အားတော့လည်းတပ်ပါတီတလန်ခင်ဗျားတို့အဲ့လိုမျိုးခင်ဗျားတို့ချက်ချက်ပြောခင်ဗျားတို့ဒီပွဲပြီးွားရင်ခင်ဗျားတို့ဖဲမိန်ကိုလည်းမလည်းခင်ဗျားတို့ပြောလို့ရအခုဝိုင်းဆဲလိုက်လို့ခင်ဗျားတို့စောက်ပေါ်လေးဆိုပြီးတော့လူငယ်တွေကတော့သိရယ်ဘယ်ကောင်စောက်ပေါ်လဲတကောင်ဘယ်ကောင်ဟိုဟာလဲဘယ်ကောင်ရှူချောင်းလဲဆိုတော့အကုန်လုံးသိတယ်ဒီချိန်ကမပြောသေးဘူးဆိုတာအကုန်လုံးကဟိုဘယ်လိုပြောလဲဒီတာဂက်တခုတွေဝိုင်းပြီးချနေလို့အဲ့တာဂက်တွေပြီးွားရတယ်ခင်ဗျားတို့ပဲလှည့်လာမှာအကုန်လုံးကိုကျင်းကိုကျင်းပေါ်စားရရှင်ခင်ဗျားတို့တိုင်ပတ်နော်အဲ့တော့ဒီနေ့ကျွန်တော်ပေးခြင်းတဲ့ message ကဘာကြောင့်ဝန်ကြီးဌာနကြီးများနေရလဲအဲ့များနေရဝန်ကြီးဌာနကြီးကဘယ်ကိစ္စဘယ်ရေးကြမှာထွက်ရှင်းရမှာလဲအဲ့ဝန်ကြီးဌာနတစ်ခုစီကိုပေးရမယ့် budget ကဘယ်လောက်လောက်နေရှိလဲအဲ့ဟုတ်တယ်မသေချာပြန်ကြည့်လိုက်နော်အန်ဂျီလော်ဘီတော်တော်များများအကုန်လုံးနိုင်ငံသားကြီးပါပဲသူတို့မျိုးမိသားစုလိုက်အမျိုးလိုက်ကိုအကုန်လုံးရွှေ့တာဒီမှာအပေါင်တိုးလူအပေါင်တယောက်မှမထားတာဘူးဒါမဲ့ဒီအောင်ပြောတဲ့ဟာလဲဒီဝန်ကြီးဌာနကိစ္စကိုပြောတဲ့ဟာလဲကျွန်တော်ဘက်ကအမြင်တော့ဝန်ကြီးဌာနတွေဘာကြောင့်မလို့အပဲအများကြီးဖွက်ထားရဲဆိုတဲ့အမှားတစ်ခုရှိရဲကျွန်တော်ဘက်အမြင်မှားနေရသူဘကကြောင်လည်းဝီးဌာနရဲ့ဘာကြောင့်အဲ့လိုမျိုးထားရတယ်ဆိုတာဟာတကူကစကားတကူပြောလာတော့ဒါကတော့ဟုတ်တယ်ဒါကိုယ်ဘကမှားပြီးတွေးမိတာဒါပေမဲ့သူဘကဘာထားမှားလဲဆိုဝီးဌာနကဟုတ်ပြီမရှိမဖြစ်လို့ဖွဲ့ရတယ်ဖွဲ့ထားရတယ်ရောင်ပြဖွဲ့ထားရတယ်ဆိုရင်လေလူတွေအများကြီးထည့်ဆန်စောက်ကြောင်လည်းမရှိဘူးလားဟုတ်တယ်ဘာသာစမကကိစ္စကတော့အခုမော်လမြိုင်နဲ့ဖန်နယ်လုံးနေတယ်ကျန်တဲ့ဟိုမြို့နယ်လေးဒါတိုင်းနဲ့ပြည်နယ်တိုးချက်အောင်ကျွန်တော်လည်းမသိသေးဘူးဘရဒါတပ်ပါတီဆိုပြီးတော့ခေါင်းနဲ့တက်လိုက်တော့တချို့ဟာတွေကရှိရပြာခင်ဗျားတို့တပ်ပါတီခင်ဗျားတို့အသကုံပြောနေမှာတကယ်ကြီးထွက်လာမှာလဲကျွန်တော်စိုးရိမ်မိတယ်အခုတော့အဖွဲ့တွေကထပ်ခွဲနေတပ်ပါတီထပ်လာပြီးထပ်ခွဲရတော့တော်လိုင်းကရည်ရဖြစ်ပြီတချို့ဟာတွေကခင်ဗျားတို့မအော်ရင်ပိုကောင်းတယ်မထွက်လာဘူးခင်ဗျားတို့အော်မှာတပ်ပါတီထွက်ပြီးရောမှာဟိုမှာတချို့ဟာတွေကတကယ်တမ်းကြီးအော်ခေါင်းနဲ့ဟုတ်တယ်တပ်ပါတီထောင်ရတော့မယ်ဆိုတဲ့ဟာတွေထပ်ထွက်လာပြီးထပ်ခွဲမှစောင့်ပြဿနာတွေထပ်တတ်ပြီးတော့နောက်တစ်ခုကျွန်တော်မေးတယ်ဟုတ်ပြီအဲဆိုရင်ရသောင်းရှိမှဒီလက်နက်ဝယ်ယူရေးပိုင်းမှာလဲစောက်တလွဲနေဖြစ်တယ်အလိမ့်နေလဲခံရတယ်ချိုးလက်နက်တွေက quality မမီဘူးအဲ့ဒီအကုန်လုံးကြားတဲ့ပုံမူတည်ပြီးတော့အဲ့လိုဝယ်တဲ့လူကအမားကြီးခဏခဏလုံနေတယ်အဲ့လူလဲမလားချိန်မလားလူချိန်မလားပေါ့ငို့မချိန်ဘူးလက်ဘာဖြစ်လို့လဲဆိုရင်
ta tu biao le hou de chano biao le chano ja ro di a mie biao da ba lo lu ma chain na le a biao ho hu de naw de chain a sa ni a kon lo bian bi jay set di a kon lo lein ni ai lein ni a ba lo ye ji de ba lo ye ba le ba lo sait cha mu shi de so chano ho ti ye chano le wen ni ya le no chano ho nei mi le ma twa de ta kha le ho ho dai ai lan chang nai ma pu a no lan chang nai ma a lo mieu ba pu cha lai အဲ့တော့ကျွန်တော်အိမ်မှာပြီးခဲ့တဲ့ခေါင်ကဟိုကောင်တက်ဆွေစောက်ဘောနော်ဟိုအချောက်ကြီးအချောက်တက်ဆွေကျွန်တော်လက်နက်မှုနဲ့ကျွန်တော်တိုင်တယ်နော်တွန်လိုင်းလုံးနေတဲ့ကောင်တစ်ကောင်တစ်ကောင်တလန်ပြန်ချတယ်ပြင်းနေကိုစော်ကားတယ်လက်နက်မှုနဲ့ကျွန်တော်အိမ်ကိုတိုင်တယ်ဝင်စစ်တယ်ကျွန်တော်ရှိမှလက်နက်ကြီးတော့တော့မရှိဘူးဒါတစ်ချောင်းတော့ရှိမနေဘူးကျွန်တော်ရှိမှသူပြောတယ်ဒီ30တုပ်ကဘာလောက်တာလဲတဲ့နော်ဒီ30တုပ်ကဟိုဟိုကောင်နှစ်ခုကိုစော်ခဲ့တဲ့30တုပ်ကဘာလောက်တာလဲကျွန်တော်ကပြောလိုက်ပါတယ်အခွေးရိုက်တာလို့ခွေးကြိုက်တဲ့လူလမ်းမှာလို့အဲ့တော့အဲ့တုတ်30တုတ်ကိုဖြုတ်ပြီးကျွန်တော်ခွေးရိုက်တာပါလို့အမှုကလွတ်တယ်ဘယ်ဟိုဒီတော်လိုင်းကြီးလုံးနေပြီးတော့မြောင်းအောင်သာရွှေဆောင်လုံးနေမြောင်းအောင်ဆောက်တလဲရည်တာဒီခံမဲပြောနေမှာဆိုဘယ်ဖွဲ့စည်းမှလည်းလာမထုတ်ဘူးကျွန်တော်အခုဖြစ်ဘယ်ဖွဲ့စည်းမှလည်းတော့မှဘက်ကမလုပ်ဘူးဘယ်ဖန်ရိုက်တာဘယ်အဖွဲ့အမှလည်းကျွန်တော်လာပြီးပတ်ပြီးထုတ်မှာမဟုတ်ဘူးပေးရတယ်ဆိုတော့လည်းဟိုတယ်ပြည်စည်းကလေးပဲအဲ့တော့ပေးလိုက်ရတာအဲ့တော့သာပါတာဒါစကားမဆက်တာဒါကျွန်တော်ပြောပြတာเนาะဟိုဘက်အလျှော့ရှိနေတော့ကျွန်တော်မထပ်နိုင်ဘူးဟုတ်လားအဲ့တော့ခုနပြောသလိုပဲခုနပြောသလိုပဲနောက်ဒီလူဘာလို့မထုတ်တာလဲဟုတ်ဘူးဒီလူကိုထုတ်လိုက်ရင်နောက်ထပ်ဂျိတ်တီဂျိတ်တီအကုန်လုံးအစာဆုံးပြန်လုပ်ရမယ်ဒီလူကအမားတွေကိုအတွေ့အကြုံရှိပြီးသွားတဲ့အတွက်ဒီအမားတွေကပဲသူ့ကိုပြန်တင်ယူပြီးတော့နောက်ထပ်အမှန်တွေကို तू ကဖော်ဆောင်နိုင်တယ်လူသစ်ဆိုရင်ပြန်အစားအမားနိုင်တယ်โอเคဒါ तू တွေးတဲ့အချက်ကိုကျွန်တော်လက်ခံတယ်အဲကျွန်တော်လက်ခံတယ်ဟုတ်တယ် तू ဘက်ကြည့်လဲဟုတ်တာပဲပေါ့နော်ကိုယ့်ဘက်ကကြည့်ရဆိုရင်တော့ဒီလူကြီးစောင့်တော်ရဖြစ်နေတာဘာဖြစ်လို့ခဏခဏခန့်နေလဲပေါ့ဒါပေါ့အဲ့တော့သူဘက်ကကြီးရတော့ institution ကိုတော်တော်ကြီးကိုခိုင်မအောင်ဆောက်တဲ့အနေအထားရှိရကိုလူနေပဲဘယ်သူမှလည်းဒီအတွေ့အစည်းတော့မဝင်နဲ့ငါတို့လူပဲငါတို့အရင်တုန်းကဝင်ကြီးလုပ်ခဲ့တဲ့အမတ်တွေလုပ်ခဲ့တဲ့ကောင်တွေကိုပဲငါတို့ရှုံနေဂျန်တဲ့ကောင်ရင်တော့ဘယ်တကောင်မှရှုံကြည့်မရှိဘူးနောက်ဆုံးဒီလူတွေကတခုခု error ဖြစ်တယ်ဆိုရင်ဒီလူတွေလိန်တာမဟုတ်ဘူးတခြားလူတွေကသူတို့လူကိုလိန်တာပါဆိုပြီးတော့ထားထားတာအဲ့လိုမျိုးကြီးအဲ့တော့သူတည်းကလူတယောက်ယောက်ကလိန်နေတာမဟုတ်မဟန်မမှန်လုပ်နေရင်တော့မှသူတို့ကအဲ့အောင်ဝိုင်းကားမဲ့သဘောရှိရအော် institution ဆောက်တယ်လို့သူဘက်ကတော့တုံးတယ်ဗျစိတ်မကောင်းစရာပဲအကြီးရတော့သူဘက်ကလူတခုခုဥမဗျာလက်နက်ဘူးဘတ်ဆယ်သိန်းအဲ့ဒါဖြစ်တယ်လက်နက်တွေမရောက်လာဘူးအဲ့မှာသူအရင်ဆုံးစတွေ့လိုက်တယ်အော်ငါတို့လူအလင်ခံလိုက်ရပြီပြီစတွေ့တယ် institution ဗျာအဲ့ရောင်းနေနေဆောက်တလဲဆက်တယ်လူငယ်လက်မခံနိုင်ရတယ်အဲ့ရပဲတကယ်ဟိုစိတ်ညစ်ဖို့လည်းကောင်းပါဒါကြီးရအိုရီအယူဆကြီးပေါ့ဗျာသိရမလားခွေးတော့သိမခံဘူးလေရှိရအခုတိရှိရခွေးရိုက်တော့လေရှိရအဲ့ခွေးရိုက်တော့နဲ့ပဲထားရအေးပေါ့ခွေးရိုက်တော့နဲ့ပဲရိုက်တော့ချင်းနေပြီချင်းနေပြီဆိုပြီးတော့ရဲတွေကိုဘယ်လောက်ပေးထားလဲမသိဘူးဝိုင်းရှာတဲ့အင်အားကဟိုလောက်ရှိတယ်ကျွန်တော်တကယ်ဟို criminal case ကြီးအကြီးလောက်ထားရအောင်လို့ပဲကျွန်တော်ဝင်ဖမ်းတာအားလုံးအင်အား73ယောက်လောက်ရှိရင်အေယိုဝင်စစ်တာ4ယောက်ရက်ခွက်ကိုဝိုင်းထားဟိုတောင်းမှဒီတောင်းမှကျွန်တော်ပြေးမယ်ထင်လို့ပေါ့ဗျာကျွန်တော်မပြေးပါဘူးကျွန်တော်အိမ်ရောက်တော့ဝင်စစ်ပါအေးလူလူပဲအေးလောက်တော့မှကြုံမမြင်ထားရင်အမျော်မြင်မရှိထားရင်လည်းညအောင်မဟုတ်ဘူးလေကွာဟုတ်တယ်မလားစောက်ဘောမှမဟုတ်တယ်ငါမင်းတို့လို့ငါသာလွယ်လွယ်နဲ့မင်းတို့လုံးချင်တယ်လုံးလို့ရတယ်ဟိုနေမြေထဲမှာလည်းငါကောင်းပြတ်နေပြီပေါ့ကွာအဲ့လောက်လည်းငါပါနှက်မှာပါပါလက်လက်လေးဖြစ်မှာမင်းတို့ကောင်တွေဒီလိုမျိုးဒဲတွေစုံလို့ရတာကိုပြီးတော့ဒီအကြောင်းတွေကငါဒီလိုမျိုးပြောနေရင်လိုင်းပေါ်တက်ပြောနေရင်စုပ်ကလေးကိုစဉ်းစားဖို့ပါဟလာနော်ဟိုဟိုဘာလဲဒုက္ခရအောင်လုပ်လေမြောက်ဝကျမ်းမာရပူကောင်းလေမြောက်ကိုပို့ပြီးတော့ဟိုဟိုလူမိုက်တွေငှားပြီးတော့လုတ်ခိုင်းလေလေမြောက်ကြီးကနေရထိုင်ရတာပိုအဆင်ပြေလေညာတို့လုတ်တာကြည်ကျေးသူးလက်တင်တယ်အဲ့လိုမျိုးဟိုကောင်ဆိုလဲအဲ့လိုပဲ
ကိုစောက်ချောက်ကြီးဆိုလဲမကာဝါနေတကူတကာနေလာပြီးတော့ခေါင်းကဆိုင်ခွဲခံရသေးတယ်သူမနဲကိုရင်လဲခေါင်းရိုက်ခွဲခွဲလိုက်ရောသူဘာသာတစ်ခွဲလုံးကဟာအမြောက်ဟာတကယ်ချုံနေကောင်းမဲဆိုပြီးတော့ခူကပုံပြီးအတန်ရှင်းရတယ်ပူရသွားသေးတယ်မိတ်ဆွေတွေတော်တော်များများလဲဟာမြောက်အောင်ထိရဆိုရင်မခံဘူးငါးမောင်ထိရမခံဘူးငါးညီထိရမခံဘူးဒါငါတို့ဘတ်တော်သားတွေကလူထိရမခံဘူးအဖွဲ့စည်းတွေကအကုန်လုံးအဖွဲ့စည်းတွေနဲ့လဲပူခင်းတချို့လူကြီးတွေနဲ့မသိတဲ့လူကြီးတွေနဲ့ပူတီအေးမဲဆောက်ကရဲရင်နဲ့ပူခင်းမဲဆောက်ကရဲစကပြဲရင်နဲ့ပူတီကိုလုံးကျော်ရေးကိုယူဆိုင်မဲ့လူတွေကပုံများအခုခုပြည့်တော့မှမဘိုးဝိုင်းပေးတဲ့လူတွေကတပုံတစ်ပင်ကျေးဇူးဆောင်ရမ်းတယ်နဲ့အဲ့လိုမျိုးပဲအရင်ကလည်းဘဏ္ဍာသန်းနဲ့ကန်ထုတ်တာအဲ့ဒီဘဏ္ဍာသန်းနဲ့ကန်မထုတ်ရင်တော့မှငါအဲ့လိုရှေ့တော့ငါကားမောင်းပြီးလိုက်ဖို့ကဟို၄កောက်လောက်ငါရှေ့တော့ငါကားမောင်းရတယ်နော်မင်းလေတော့နော်၄កောက်လောက်ရှေ့တော့ငါကားမောင်းရတယ်အဲ့လိုပဲငါတောက်လျှောက်ငါမောင်းရမှာမောင်းရင်အဲ့ရှေ့တဲ့တနေရာမှာငါသေနေလောက်တွေအခုချိန်လောက်ဆိုရင်ဟိုဘက်ကချောင်းပြစ်တာနေဒီဘက်ကနေပြီးတော့ဟိုတိုင်ပိုင်းနေပိုင်းပြန်ထိရတယ်ငါသေနေလောက်ပြီအဲ့လိုမဟုတ်ဘဏ္ဍာသန်းနဲ့တကူတကကြီးလာပြီးငါ့ကိုနေမီတွေကနေခေါ်ထုတ်အဲ့ဒီတည်းထုတ်တော့ငါအုံးဖန်မျိုးရောက်အုံးဖန်မျိုးကနေပြီးတော့ငါအဲ့ဟိုမဲဆောက်ရောက်အဲ့တော့ငါမဲဆောက်လဲရောက်ရောငါဖြစ်နေတဲ့အသေးကိစ္စတွေဟိုပေါ့နော်အသေးပြန်ကူရမယ့်ဟာတွေငါဖျားကြောင်ဖြစ်နေမျက်နှာဖောနေဟိုင်းငါပြန်ကူခွင့်ရကျမ်းမာရေးကောင်းကောင်းပြန်လုပ်ခွင့်ရရေတန့်လေတန့်ပြန်ရအဲ့တော့ငါကျမ်းမာရေးတွေပူကောင်းအဲ့ချိန်မှာငါချောင်းရည်ပေါ်ကောင်းတဲ့ချိန်မှာငါ့ကိုချန်နေဆလာပြီးခေါင်းလေးအရိုက်ခွဲခံငါခေါင်းရိုက်လိုက်တယ်အဲ့တော့ငါစားကိုလည်းလူတွေကအကုန်လုံးတော်တော်များများတိအားမြောင်းဝါဒီတော်လိုင်းအိမ်မှာရှီချောင်းလေးပြောအရင်တည်းကတကောင်ဖိုင်တာတကောင်ဝေါ်လေးပြန်ဝင်ကြည့်ကြည့်တကောင်စော်တာတွေအများကြီးပဲလက်နဲ့နဲ့ဟာရေလက်နဲ့နဲ့ရန်နဲ့ကောင်တွေကတကောင်ဖမ်းထားတာတွေအများကြီးပဲပြန်တွေ့အဲ့မှာနိုင်အေးဝေးစီကိုပြန်တိလူတွေကဆောင်ရဲကျေးဇူးတင်တယ်မင်းတို့ဟိတ်တာတွေကိုဒီလားအခုလဲငါဒီအောင်ဖြစ်ပြီးတော့လောင်ပြီးတော့အာဒီဆောက်ဘောကပြောနေပြန်ပြီးတော့လိုက်แชร์တော့တာမန်ပြည်သူတက်မှာနားတော့ဟာဒီပဲပြောရရင်လဲမှန်နေရပဲအမှန်နေပဲဆိုပြီးငါ follower တွေပို့တိုးကိုကြီးပေးမဲ့လူတွေပို့များဆောင်ရဲကျေးဇူးတင်တဲ့ခါကျဟိတ်တာတွေကိုမင်းတို့နေတိုင်းလေအဲတရားဖွင့်ပြီးတော့မင်းတို့မေတ္တာပို့ရမှာငါအဲစဉ်းစားတခါကျရင်လူကဘေးနာနေပြီးတော့ဗောနော်အာကြောင်ညာပေးနေရပေါ့မြောက်တယောက်ဘာလုပ်နေပြီမြောက်တယောက်ဘာကင်နေပြီပြောရရင်မင်းတို့ကနိုင်ငံရေး MC ပဲကွာလားမြန်မာ celebrity တွေပဲစောက်ပေါ်တွေပေါ့နော်ပြောမယ်ဆိုရင်အဲငါဟိတ်တာကိုပြောတော့ပါအေးဟိုဒီကောင်တွေကတင်းချာတောင်းနေမြောက်တော့ဟိုကလုပ်နေပြီဒီကလုပ်နေပြီဒီကောင်တွေတောက်ချောက်သူကအလတ်ပေးနေရလေစကားစဘကဟိုဟန်ငင်းဦးလို့ပေါ့ကွာဟန်ငင်းဦးဆိုစောက်ပေါ်သေးရမလားအဲ့ကောင်ဆိုလဲအာဒီကောင်မှအချမ်းပတ်မြောက်အောင်ဟိုကလုပ်နေပြီဒီကလုပ်နေပြီထထပြီးတင်းชาวเปียวปอกแกละไอ้หลองงาผู่พี่ออหลูอ่ะปู่ติญาล่ะหลูอ่ะปู่ติญาล่ะတော့งาส่องแจจีซุติเนี่ยเมนูอะตันชินเลยพี่ออโหกองนี้ဆိုခေါင်းကြီးပါသူ့ခေါင်းကိုအကွဲခံပြီးတော့အတန်ရှင်းပေးသွားပါလား10ကြက်ဟာလားဟိုကချောရတဲ့កောင်းဆိုအာဒီကောင်အတန်ရှင်းပေးသွားပါလားအဲ့လိုမျိုးပါအဲ့ဖြစ်သည်များအကြောင်းခေါင်းကြီးပဲမှတ်တယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲဒီအနှစ်ချုပ်လေးကိုကျွန်တော်ပြန်ပြောမယ်เนาะကျွန်တော်ပြန်ပြောမယ်ကျွန်တော်ကအင်ဂျီပြုတ်ချောင်းလုံးချင်တဲ့ကောင်းလည်းမဟုတ်ဘူးကျွန်တော်တီးတာမယ်မြင်ပေးပါကျွန်တော်အင်ဂျီပြုတ်ချောင်းလုံးချင်တဲ့ကောင်းလည်းမဟုတ်ဘူး MOD ခက်ခဲအောင်လုံးချင်တာမဟုတ်ဘူးเนาะခင်ဗျားကပတ်အပားကြီးအစင်မပြောင်းလည်းလုံးချင်တဲ့ကောင်းလည်းလုံးဝမဟုတ်ပါဘူးမြောင်းရှီယာဒီလွဲနေတဲ့ဟာလေးအကုန်လုံးကျွန်တော်ပြောပြတာဝင်းကြီးဌာနရင်းနဲ့အထားရှိရမယ်ဟုတ်ပြီခုနပြောလို့ဝင်းကြီးဌာနတကယ်လူအလုပ်ဖွဲ့ရင်ခင်ဗျား30ကျော်မဟုတ်ဘူးအဖွဲ့တရာလည်းဖွဲ့ပါဒါပေမဲ့အဲ့ဒီကလူတော့3-4ယောက်တော့မလုံးနိုင်လေဗျာတကယ် government ကြီးလည်းမဖြစ်သေးဘူးအဲ့ဒီမှာငွေယူပေါက်တွေအများကြီးနေတယ်ပြောခုနပြောတဲ့မျိုးဆောင်ရမ်းအများနဲ့အလွယ်လုံးနေတဲ့အကောင်အစားမှာနောက်တယောက်ထည့်ဖို့အတွက်ဘာဖြစ်လို့နောက်တယောက်ထည့်ရင်သူ့တက်ဖို့အလွယ်လုံးမှာစိုးမိတယ်ဆိုရင်ဒါမတ်သက်ဒါဒီအတွေးခေါ်ကြီးကဒါငယ်ငယ်မှားနေရောဗျာအဲ့အရာကြီးကိုခင်ဗျားကိုပြင်ဆင်ခြင်းနဲ့ပြောခင်ဗျားကိုမွေးထားတဲ့တရင်ခင်ဗျားကိုနိုင်အောင်လဲခင်ဗျားကိုပြန်ထိန်တစ်ချိန်ကျတော့ဟိုတည်ရမလားဆရာမနိုင်နှဆောင်ပြိုင်နေရဖြစ်တော့မှာခင်ဗျားတို့ယူမယ်ခင်ဗျားတို့ယူမှာနာကျွန်တော်တို့ကအေးလူလူပဲเนาะပြည်သူကပြည်သူအနေနဲ့ပဲပြန်သွားပါဘာမှမဖြစ်ဘူးကျွန်တော်အောက်ကကြီးစက်တွေပါရောเนาะတချို့ခင်ဗျားတို့ကျွန်တော်တွေ့ပါတယ်ခင်ဗျားတို့ COC လောက်ကတချို့တက်တွေပဲတချို့ချိန်တော့ comment ထဲမှာပါနေတက်တွေခင်ဗျားတို့ကိုဟိုတလောတော့အတတ်တစ်ခုအားပြောတယ်အားဒီလက်နက်ကိစ္စလက်နက်ဟိုအရေပါတဲ့ quality မမီတဲ့ဟာတွေထုတ်ပြောတယ်မကြဘူးအဲ့ဒီတက်ကပဲပြန်ပြီးခင်ဗျားတို့ပြန်လော်ပြီးနေရတာပဲဒါတွေကဘာကြောင့်လဲဆိုတော့ COC အနေနဲ့သာထားတာနဲ့နောက်ကျတော့နေပြီးတော့တနက်နဲ့ထောက်ထားတဲ့ဟာတွေဆိုပြီးတော့ကျွန်တော်မြင်နေ
变怕的呀，变低嘛。啊，NGO 没提呢，路 NGO 在打慢的路，NGO 也多的呢，NGO 然后没喂马呗，但是棚里偏没，江东的棚偏没搞的，把人家变表情，表情呢谁洗路呗？这个表达啦，这个他们来，哦，那等下是老好看了呀，路这路表达，我们这边路也下呗，就那路表嘞，就那也有啥了，谢谢你们，别搞嘛，不搞嘛，跑步。喏，扫把属于扫把路表演嘛，哎，扫把也后面得的呀，外片片，七彩外片，得超彩外片，里彩外片，外彩外片那边，哎，扫把后面也里外片的，哎，讲扫把扫把路外表演嘛呗，那多来一六年，多来一六年啊，后面的话，多来一六代代嘛，后头嘛呢，会表会没信，后面没有了，又多来么里呢，哎，没一路多来么里呢，哎，没一路么多来么呢，后面的地带人民哪趟来呢，比如的来么可以，扫三的来么购物，GDP 来么加到，税税来么加不，多来的来么加不。A 路路呢，前头都你路压的呢，但咪后面的话，地 A 路路也过么在路，阿那些山路，喏，不安的比较大，美的比你路，拍摄室内讲后面的话，当然呢属于那片，后面的话地当然也嘛嘞，后脚嘛讲后面的表演嘛，后面的当然也他妈片嘛，就讲当然也他妈都没看，但那几个人对嘛，古堡喏，啊来的因为，啊，欧来进来不远的嘛。欧来进来的，那么不容易他比较，面对表演手艺也来么好找，面对地扫出来六年，拍的一苦，面对干完老比一拍的六年还没表来，看到招来一他妈毛，面对来扫玻璃呗，看到招来一他妈毛，面对爬高的来说，扫玻璃也看的，扫玻璃也贵呀，哪里不呀，表没做，哈乎，这那路哎乎，去哎等一下去的。我带出去了，哎，扫把椅啦，比那么干过蛮容易的嘛。啊，大白他们那扫把椅贵呀咯，他们那贵，他们那扫把椅都他们那么天呢，他们那扫把椅是值钱很的，他们那扫把椅贵呀咯。他们那招来的嘛来么？招来的嘛说了，后脚嘛然后他们那表演来的，招来的嘛说他是苦嘛的，他们那哎人家嘛的，哎钱家么好干，好便宜的，啊，我不干就要第一名 ，OK， 来，哎那个便宜呀。后边过把干净了之后，哎，后半年里，他都不干净了，他后边，过把干净了之后呢，啊，我这老板来叫看啥的，哎，你那狗皮凉，这老不流行了，哎，招来的嘛，你那样的，吃啥的，来多样的，带外婆上来，明儿阿龙，你那路没吃带我，带我来么跑到他们烧包里也够蛮多的 ，yes， 再来一下，烧包里也够蛮多的，哎呦，他就哎呀，变脱皮了，后来，那阿龙那边了都。那人阿龙哪个把的偏来嘛嘞？就那我瞧着嘛，天天讲 BB， 就那路也算了，不老记住，就那路旅游没有？哎，看伢路扫玻璃也够蛮多，这个偏蛮有看伢路标，喏，这个偏蛮有看伢路标，哎嘛，看伢路哈，看伢到来，他妈十几月都就那雷表嘛，就那雷表给嘞，就那个嘞大哥，看伢人家八家六百片这个六百片就那雷表，他还没。你来的就拉嘞，喏，你来的就拉嘞。过去就那平台，我嘛啥搞，就那平台搞中介啦。哎嘛，中介带我，比如没有什么 BIC 啊，就那搞那，比如没有扫描表，下面就那，就那面那不留啊。你来，扫完你带，你留，扫完你带，我哪个？俺都没雷表的嘞，是吧？两位雷表没加不？他们俩乱来么乱？喏，哎咯，扫不好过年那里，起码给尾巴子，喏，多来一嘛，没路，俺来收当尾巴的，喏。明诺明诺，爬路得呀，你呀，东呀，西呀，哪呀？明诺明诺，打盘那苦呗，明诺明诺，汤汤，明诺哈，到了夜嘛，差不多弄点搞点，明诺啊，太么微盘烟烟，太么飘飘皮奶，明诺嘞，差不多也弄个皮奶嘛吧，阿龙妹，你来皮奶股先别加吧，喏，老太嘞，今朝提的面，夜里阿龙多把苦把给上你，今朝两尾巴没，买来表没收呢，今朝四六啊。身边来嘛嘞，广东他当然的不让咱们去那转，他新疆新疆西路身边来嘛嘞，新疆西路什么边来嘞？还要老边的那身边么么不？老边说他不啥不啥呗，不啥不啥呗，说你讲的不啥样嘞哈？到过了讲的老边嘛呗，看机会嘞。哎呦，出海呀，他老古老年嘛，喏，老边老古第一代古老年人嘛，看呀，像那七七某年讲嘞，关于三年老边的后半部讲的老不老的老年人嘛，喏 ，OK 吧？这就这嘛嘞。啊，那来的呢？就那送家门，喏，就那来的那个，可别送到来吧，比 ，see you。